it like, are you going to translate every line? Yes, Mataji. Yes. Okay. Krishnaya Vasudevaya Devaki Nandanaya Cha Nandagopa Kumaraya Govindaya Namo Namaha. Namo Pankajanaභaya Namo Pankajamaline Namo Pankajanetraya Namaste Pankajangri. He Krishna Karuna Sindhu Deenabandhu Jagatpate Gopesha Gopika Kanta Radha Kanta Namostute. Tapta Kanchana Gaurangi Radhe Vrindavaneshwari Vrishabhanusute Devi Pranamami Hari Priye. Jai Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadhara Shivasadi Gaura Bhakta Vrinda. Hare Krishna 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 Hare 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 Rama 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 Hare Hare. Om Ajnanatimirandhasya Gnanam Janashalakaya Chakshurunmilitam Yena Tasmai Shri Gurave Namaha. Shri Shri Radha Damodar Bhagavan ki jai, Jagannath Baladev Subhadra Maharani ki jai, Sitaram Lakshman Hanuman ki jai, Shri Shri Gaur Nitai ki jai, Lakshmi Nrsimhadev Bhagavan ki jai, Giriraj Govardhan ki jai, Tulsi Maharani ki jai, Jagat Guru Srila Prabhupada ki jai, Guru Parampara ki jai, apne apne Siksha Diksha Gurus ki jai. Hare Krishna. First of all, I'm very happy to be among all of you in this auspicious Kartik month, to have all of your association and discuss Hari Katha. Mataji yaar channel alo ne aတူHari Katha sweneဖို့အတွက်ကိုဒီလိုမျိုး association ရတဲ့အတွက်အင်မတန်မှဝမ်းသာပါတယ်တဲ့ Happy Damodar month to all of you and happy upcoming Diwali festival. အားလုံးအတွက်ကိုဒီဒါမိုးဒလမှာပျော်ရွှင်ပါစေ Diwali အတွက်ကိုပျော်ရွှင်ပါစေဆိုတော့ဆုတောင်းပေးပါတယ်တဲ့ So I was asked to speak on this topic on how to attract Krishna's mercy in our lives. So da Krishna ရဲ့မေတ္တာကိုပေါ့နော်ကျွန်တော်တို့ဘယ်လိုဆွဲဆောင်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့မာတာကြီးကိုပြောဖို့ request လုပ်ထားပါတယ်တဲ့ So I was just reflecting upon that, attracting Krishna's mercy. What is actually Krishna's mercy? Soမာတာကြီးစဉ်းစားတာပေါ့နော် Krishna ရဲ့မေတ္တာဆိုတာဘာလဲပေါ့ Krishna ရဲ့မေတ္တာတကယ်အစစ်မှန်ကဘာလဲဆိုတော့စဉ်းစားတယ်တဲ့ What is our definition of Krishna's mercy? What is our imagination of Krishna's mercy? What do we think Krishna's mercy consists of? Krishna ရဲ့မေတ္တာဆိုတာဘာလဲ Krishna ရဲ့မေတ္တာထဲမှာဘာတွေပါလဲ Krishna ရဲ့မေတ္တာကိုကျွန်တော်ဘယ်လိုသဘောထားလဲဆိုတာကိုစဉ်းစားပါတယ်တဲ့ Actually, Krishna's mercy is coming to us in so many ways. Krishna မေတ္တာကကျွန်တော်ရှိအမျိုးမျိုးလာတယ်တဲ့ The fact that we are able to chant His holy name, Krishna, that is Krishna's mercy on us. Krishna ကျွန်တော်တို့ပရိစိတ်လို့ရတယ်ဆိုတာကိုလည်း Krishna ရဲ့မေတ္တာလို့ပြောလို့ရပါတယ်တဲ့ The fact that we are able to associate with devotees and Vaishnavas, that is Krishna's mercy. ကျွန်တော်တို့အခု Vaishnava တွေနဲ့ပေါင်းဖော်ဝင်ရတယ်ဆိုတာဒါလည်း Krishna ရဲ့မေတ္တာပါပဲတဲ့ The fact that we are able to render service, that is Krishna's mercy. အခုကျွန်တော်စေဝါလုပ်ခွင့်ရတယ်ဆိုတာလည်း Krishna ရဲ့မေတ္တာပါပဲတဲ့ The fact that we got Srila Prabhupada in our life, that is Krishna's mercy. ကျွန်တော်တို့ဘဝမှာ Srila Prabhupada ရောက်လာတယ်ဆိုတာလည်းဒါ Krishna ရဲ့မေတ္တာပါပဲတဲ့ We are able to eat every day, every single day Krishna Prasadam, that is Krishna's mercy. ကျွန်တော်တို့တရက်တရက်နေ့တိုင်း Krishna ရဲ့ Prasadam ကိုစားခွင့်ရတယ်ဆိုတာလည်းဒါ Krishna ရဲ့မေတ္တာပါပဲတဲ့ We got this glorious Gaudiya Vaishnava Parampara, we got connected, that is Krishna's mercy. အခုကျွန်တော်တို့ Gaudiya Vaishnava Parampara ပေါ့အင်မတန်မှမင်္ဂလာရှိတဲ့ Gaudiya Vaishnava Parampara နဲ့ဆက်သွယ်ခွင့်ရတယ်ဆိုတာလည်းဒါ Krishna ရဲ့မေတ္တာပါပဲတဲ့ We're getting opportunity to see every day the Archa Murtis of the Lord, worship them, serve them, that is Krishna's mercy.
ကျွန်တော်တို့အကျဝိကရဟာလို့ခေါ်တဲ့ဘုရားရှင်ရုပ်ပွားတော်ကိုကျွန်တော်တို့စေပါလုပ်ခွင့်ရတယ်ဆိုတော့ဒါလည်း Krishna ရဲ့မြတ်တာပါပဲ The fact that we are here now, just now in the Zoom and hearing Krishna Katha, this is Krishna's mercy. ကျွန်တော်တို့အခုဒီမှာထိုင်ပြီးတော့ Krishna အကြောင်းကိုပြောနေ Krishna အကြောင်းကိုနားထောင်ဝင်ရတယ်ဆိုတာလည်းဒါ Krishna ရဲ့မြတ်တာပါပဲ Whatever intelligence we have, abilities we have, this is all Krishna's mercy. အခုကျွန်တော်တို့မှာရှိတဲ့အသိဉာဏ်တွေကျွန်တော်တို့ရလုံနိုင်တဲ့ဥစ္စာတွေအားလုံးကလည်း Krishna ရဲ့မြတ်တာပါပဲ We have Guru in our life. This is Krishna's mercy. ကျွန်တော်တို့ရဲ့ဘဝမှာတော့ဒီ Krishna ဟောပေါ့ဂုရုရောက်လာတယ်ဆိုတာပေါ့ကျွန်တော်တို့ရဲ့လမ်းပြပုဂ္ဂိုလ်ရောက်လို့ဆိုတာလည်း Krishna ရဲ့မြတ်တာပါပဲ If we are able to keep Krishna in our smaranam, that is Krishna's mercy. အခုကျွန်တော်တို့ကျွန်တော်တို့ရဲ့ဘဝမှာပေါ့နော် Krishna ကိုသတိရခွင့်ရတာဆိုတာလည်း Krishna ရဲ့မြတ်တာပါပဲ When Hanumanji went to meet Sita Mata in Ashok Vatika and asked her, "What should I tell Lord Ram? How are you?" Hanumanji အရှုဝတိကကိုသွားတဲ့ခါမှာနော်စီတာမာတာကိုတွေ့ပြီးတော့ပြောတာပေါ့နော်ကျွန်တော်ရမ်ကြီးကိုတွေ့တဲ့ခါကျရင်ကျွန်တော်ဘာရှင်းပြပေးရမလဲ Then Sita Mata said, "Suno Hanumanta Vipatti Prabhu Soi Jab Tava Samarana Bhajana Na Hoi." Oh Hanumanta, you know what is mean by Vipatti? What does it mean by calamity? Hanumanji ကိုမေးတာပေါ့နော် calamity လို့ခေါ်တဲ့ဒီဒုက္ခရောက်တယ်ဆိုတာဘာလဲသိလားတဲ့ Oh, the actual calamity is when we forget Lord. တကယ်ဒုက္ခရောက်တယ်ဆိုတာဘာလဲဆိုတော့ဘုရားရှင်ကိုမေ့သွားတာကိုဒုက္ခရောက်တယ်လို့ခေါ်တာတဲ့ Though I am here in captivity of Ravana in Ashok Vatika, but I have not lost smaranam of my Lord. So there is no real vipatti. So Sita Mata ဘာပြောလဲဆိုတော့ငါအခုဒီမှာတဲ့ရာဝဏရဲ့ဖန်ခြင်းကိုခံထားရတယ်ဆိုပေမဲ့နော်လုံးဝငါဘုရားရှင်ကိုမေ့တယ်ဆိုတာမရှိပါဘူးတဲ့ဒါကြောင့်ငါမှာဒုက္ခရောက်တယ်ဆိုတာကြီးကြီးတယ်ဘာမှမရှိဘူးတဲ့ So everything in our life is Lord's mercy. Even adversity in our life is Lord's mercy. So တကယ်ကျွန်တော်ဘဝမှာဖြစ်တဲ့ဥစ္စာတွေအားလုံးကဘုရားရှင်မြတ်တာပဲဟုတ်တယ်တဲ့ကျွန်တော်တို့ဘဝမှာတစ်ခါလေကြာရင်အခက်အခဲကြုံတာကလည်းဒါဘုရားရှင်မြတ်တာပါပဲ Like I mean every day here in Vizag we have a program called Nityam Bhagavata Sevaya where from morning 6 to 7 Indian time we discuss Bhagavatam. So ဒီမှာ Vizag မှာဆိုရင်ကျွန်တော်တို့မနက်6နာရီနဲ့9နာရီပေါ့နော်ဒီအိန္ဒိယအချိန်ပေါ့အများနဲ့ Nityam Bhagavata Sevaya လို့ခေါ်တယ် Bhagavatam ကိုနေ့တိုင်းဆွေးနွေးကြပါတယ်တဲ့ We are presently discussing 10th canto and yesterday's topic was about Nalakuvera and Manigriva. How it was Narada Muni's mercy that he cursed them. မနေ့ကတော့ဆိုရင်ကျွန်တော်ဘာအကြောင်းဆွေးနွေးလဲဆိုရင်နာရဒမုနီရဲ့မြတ်တာကြောင့်ပေါ့နော်ဒီနာလကိုဝေဒနာမဏိကရဘာပေါ်မှာဘလို့ကြောက်သူချိန်စာတိုက်လိုက်လို့ဘလို့မြတ်တာရောက်လဲဆိုတော့ကျွန်တော်တို့နားထောင်ခဲ့ပါတယ်တဲ့ So there was this beautiful verse in this chapter where it is said that even sadhu's chastisement, sadhu's punishment, sadhu's curse is also mercy. စာသူတွေကနော်ချိန်စာကိုကကျွန်တော်တို့မြတ်တာဆိုပြီးတော့လေကျွန်တော်တို့ကြုံတွေ့ရပါတယ်တဲ့အဲ့မှာရေးထားတယ် Because Narad Muni cursed Nalakuvera and Manigriva, they got opportunity to see the Lord face to face. ဒီစာသူကိုပေါ့သူတို့မျက်နှာချင်းဆိုင်တွေ့ခဲ့လိုက်ရတယ်ပေါ့နော်ဒီမဏိကရေဘာနဲ့ဟိုဟာ So yeah, everything that we see around us is mercy, Krishna's mercy. So ကျွန်တော်တို့ပပလိုက်မှာရှိတဲ့ဥစ္စာတွေအားလုံးပေါ့အဲ့ဒါတွေအားလုံးကဘုရားရှင်မြတ်တာပဲဖြစ်ပါတယ် If Krishna takes away everything from us, that is Krishna's special mercy. ကျွန်တော်တို့ဒီမှာရှိတဲ့ဥစ္စာတွေအားလုံးကိုKrishna ထုတ်ယူရတယ်ဆိုရင်လည်းဒါ Krishna ရဲ့အထူးမြတ်တာဖြစ်ပါတယ် Because Krishna doesn't know anything else except showing his mercy. ဘာဖြစ်လို့လဲဆိုရင်လည်း Krishna ကတဲ့ကျွန်တော်တို့ကိုမြတ်တာပြဖို့လွယ်လို့တခြားဘာမှမသိဘူးတဲ့ So the fact that we are talking, walking, moving, hearing, seeing, all this, everything is Krishna's mercy. ကျွန်တော်အခုစကားပြောနေတာတွားတာလာတာလမ်းလျှောက်တာအကုန်လုံးကဘုရားရှင်မြတ်တာပဲဖြစ်ပါတယ် But to understand that it is Krishna's mercy and to actually receive Krishna's mercy, we need to develop certain qualities. အခုအဲ့ဒီအရာတွေအားလုံးကတကယ်ပဲဘုရားရှင်မြတ်တာဆိုတာကိုကျွန်တော်တကယ်မြင်တတ်ဖို့နားလည်တတ်ဖို့ကတော့ကျွန်တော်တို့မှာအရေးချင်းနဲ့တိဆောက်ဖို့လိုပါတယ် To understand this is Krishna's mercy, we need humility. ကျွန်တော်တို့အဲ့ဒါတွေကိုမြတ်တာလို့နားလည်ဖို့တော့ကျွန်တော်တို့မှာယူကျိုးနှိမ့်ချမှုရှိရမယ် We need a grateful heart. ကျွန်တော်တို့မှာကျေးဇူးတင်တဲ့နှလုံးသားရှိရမယ် We need determination. ကျွန်တော်တို့မှာစိတ်ပိုင်းဖြတ်မှုပေါ့စိတ်ပိုင်းဖြတ်မှုဇွဲရှိရမယ်
We need tolerance. ကျွန်တော်တို့မှာတီးခံတတ်တာရှိရမယ် We need to pray and beg. ကျွန်တော်တို့ဆူတောင်းတတ်ကြမယ်နော်တနာအောင်ကျွန်တော်တို့တောင်းတတ်ကြမယ် So like that, there are n number of qualities because mercy is there. Just to understand the mercy is there, we need to develop certain qualities. ဆိုတော့အများကြီးရှိတယ်ပေါ့နော်မေတ္တာဆိုတာအများနဲ့ရှိနေတယ်ဒါပေမဲ့အဲ့ဒီမေတ္တာအဲ့မှာရှိနေဆိုတော့နားလည်ဖို့တော့ကိုကျွန်တော်တို့မှာကျတော့အရေးချင်းတစ်ခုကိုတိဆောက်ရ So I was just hearing one class by Srila Prabhupada where he says that if you want to receive Krishna's mercy, then the only way is by performing devotional service. ဆိုတော့ Srila Prabhupada ရဲ့ class တစ်ခုကိုမှတာကြီးကြားတာပေါ့နော် Krishna ရဲ့မေတ္တာကိုရဖို့ကတနည်းပဲရှိတယ်တဲ့အဲ့ဒါဘာလဲဆိုတော့ Bhakti Seva ကိုလုပ်ဖို့ပဲဖြစ်ပါတယ် A devotional service can be done in different ways. Prahlad Maharaj gives Navavida Bhakti. ဆိုတော့ Bhakti Seva လို့ခေါ်တဲ့ဘုရားရှင်ကိုချင်းမြတ်လို့စွာလို့ကျေးဇူးခြင်းကိုတော့အမျိုးမျိုးလုပ်လို့ရတယ်နော် Prahlad Maharaj က Navavida Bhakti လို့ခေါ်တဲ့ကိုးစင်နော်ကျွန်တော်တို့ပြောထားတာရှိပါတယ်တဲ့ So I was thinking, since Diwali is just around the corner, and I was meditating on Ramayana, so I was thinking that today I will take you all into life of one of the characters in Ramayana who exemplifies how to do devotional service. တော့ဒီနေ့မာတာကြီးကကျွန်တော်တို့အားလုံးကိုတဲ့ရာမာယန်မှာရှိပါတယ်ဆိုတော့ဒီပုဂ္ဂိုလ်တစ်ပါးရဲ့ဘဝနဲ့ကိုခေါ်သွားပြီးတော့ဘလို့များတကယ်ပဲပေါ့နော် Bhakti Seva ကိုဘလို့လုပ်ရမလဲဆိုတော့သင်ပေးဖို့တော့ကိုကြိုးစားပါမယ် In Ramayana also we have acharyas of Navavida Bhakti. ဆိုတော့ရာမာယန်မှာလည်းအာချာရယာNavavida Bhakti နဲ့ပတ်သက်ပြီးတော့အာချာရယာတွေရှိပါတယ်တဲ့ We see Shravanam. Hanumanji was very good in Shravanam. Wherever Ramakatha, Hanumanji is there. ရာမကသာဗမာပဲလို့ဘုရားရှင်နာမကြောင့်ဗမာပဲပြော Hanuman ကြီးကအများကြီးအဲ့မှာရှိတယ်တဲ့ We see Kirtanam. Valmiki ji, he wrote the Ramayana. He was preaching about Ramayana. ဆိုတော့ဘာလမီကီကိုကြည့်မယ်ဆိုရင်လည်း तू ကKirtanam ပေါ့နော် तू ပြောပြတယ်ဆိုတော့ तू ကလည်း Ramayana နဲ့ပတ်သက်ပြီးတော့အဲ့မှာနာမည်ကြီးတယ်ပေါ့နော် Kirtanam မှာနာမည်ကြီးပါတယ်တဲ့ We see Smaranam. Mother Sita was always in Smaran of Lord Ram. စီတာမာသားဆိုလည်း Mananam နဲ့ပတ်သက်ပြီးတော့ဘုရားရှင် Ram ကိုအမြဲတမ်းသတိရနေတဲ့ဥစ္စာကိုနမူနာပြခဲ့ပါတယ် Vandanam. How Vibhishan was always paying obeisances to the Lord. Vibhishan ဆိုရင်လည်း Vandanam ကိုပူဇော်ပြုတယ်အမြဲတမ်းဘုရားရှင်ကိုအမြဲတမ်းဆုတောင်းပတ္ထနာပြုနေတယ်ဆိုတာကိုလည်းတွေ့ရပါတယ်တဲ့ Vibhishan was always in a prayerful mood. Vibhishan ဆိုရင်အမြဲတမ်းဘုရားကိုဆုတောင်းနေတယ်ဆိုတဲ့စိတ်နဲ့ပဲ तू အသက်ရှင်နေတယ် We see Sakyam, how Sugriva was the best friend of the Lord. Sugriva ဆိုရင်လည်းဘုရားရှင်ရဲ့ Sakyam ပေါ့ဒီဘုရားရှင်ရဲ့အကောင်းဆုံးမိတ်ဆွေအနေနဲ့ तू နေခဲ့ပါတယ်တဲ့ We see Dasyam, how Lakshmanji was serving the Lord. Lakshman ကြီးဆိုရင်လည်းဒီသူ့ရဲ့အကိုဖြစ်တဲ့ Ram ကြီးကိုအမြဲတမ်းစေပါလုပ်တဲ့ Dasyam အနေနဲ့နေခဲ့ပါတယ်တဲ့ We see Padasevanam, how Bharat Maharaj had the padukas of the Lord on his head and how he placed them on the throne. That is how he was ruling Ayodhya. Padasevanam ဆိုတဲ့ဥစ္စာကိုလည်းဒီဘရတ်ကိုကြည့်တဲ့အခါမှာကျွန်တော်သိရတယ်သူ့ရဲ့ခြေထောက်ကိုခြေထောက်မှာစီးတာဖဏတ်ကိုကင်ပြီးတော့သူဘုရားရှင် Ram ကိုစေဝါလုပ်ခဲ့ပါတယ်တဲ့ We see Atmanivedan, how Jatayu gave up his own life to serve the Lord. Atmanivedanam ကိုလည်းJatayu ကနေပြီးတော့သူ့ရဲ့ဘဝတစ်ခုလုံးကိုပေးဆက်ပြီးတော့ဘုရားရှင်ကိုပြခဲ့ပါတယ်တဲ့ And we see Archanam was represented by Mother Sabari. Archanam လို့ခေါ်တဲ့ဘုရားရှင်ကိုစေဝါလုပ်တဲ့ဆိုတော့ Sabari မာတာကြီးကိုပူဇော်ပြီးတော့ကြည့်လို့ရပါတယ်တဲ့ So I was thinking that instead of listing all the qualities that we need to have to attract Krishna's mercy, today we will speak on the life of Mother Sabari, who has herself conducted herself in such a way that she has attracted the Lord's supreme mercy. ဒီအခုဒီနေ့ကျွန်တော်ဆွေးနွေးမဲ့ပုဂ္ဂိုလ်တို့ကတော့ဘယ်သူလဲဆိုရင် Sabari မာတာကြီးဖြစ်ပါတယ်တဲ့ သူဟာသူ့ရဲ့ဘဝတစ်ခုလုံးကိုပေါ့နော်ဘုရားရှင်ရဲ့မေတ္တာကိုရယူနိုင်အောင်ဆိုတဲ့အနေအထားမျိုးသူ့ရဲ့ဘဝတစ်ခုလုံးကိုတည်ဆောက်ထားတာကိုတွေ့ရပါတယ် When we are told something, we may not remember, but when we see something and we see some example in front of us, it becomes for us more easier to remember. ကျွန်တော်တို့ဒီတိုင်းကြားရင်တချို့ကိစ္စတွေကိုမေ့ကောင်းမေ့မယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့တကယ်ကိုလုံနေတာကိုကျွန်တော်မျက်စိထဲမှာမြင်တဲ့ခါကျရင်ကျွန်တော်တို့အဲ့ဒါပို့ပြီးတော့တတိယကိုပို့လွယ်ပါတယ်တဲ့ So today we will dive into the life of Sabari Mata and see that how by her behavior and conduct we can understand what qualities we need to develop to attract Krishna's mercy.
အခုကျွန်တော်ဒီနေ့မှာဒီစပရိမာတာကြီးကိုဘဝကိုလေ့လာပြီးတော့သူ့ဘဝမှာသူဘလို့များဘုရားရှင်ကိုသူဒီမေတ္တာကိုရအောင်ယူခဲ့တယ်ဆိုတာကိုကျွန်တော်တို့စံပြနမူနာအနေနဲ့ယူဖို့ကျွန်တော်စူးစမ်းပါမယ်တဲ့ We can, as sadhakas, relate so very well to Sabri Mata because, I mean, she's also been sincerely praying and waiting for Lord Ram, and that's what the devotees are also doing, sincerely waiting, praying for the Lord's mercy. စပရိမာတာကြီးဆိုလဲသူတောက်လျှောက်စေဝါလုပ်တယ်ဆူတောင်းတယ်ပြီးရင်ဘုရားရှင်ကိုစောင့်နေတယ်တဲ့အခုဘက်တာတွေဆိုလဲဘုရားရှင်တာဝကတွေဆိုလဲဆူတောင်းတယ်စေဝါလုပ်ကြတယ်စောင့်နေကြတယ်အတူတူပါပဲတဲ့ Sabri Mata's devotion, her determination, ဒီစပရိမာတာရဲ့ဘက်တီဘုရားရှင်ကိုချစ်မြတ်လို့ဆိုတာချစ်တဲ့စိတ်စိတ်ပိုင်းဖြတ်မှုဒီဇိုင်းမလုပ်မှု her patience, her enthusiasm, တဲ့စိတ်ရှင်မှုသူ့ရဲ့အာတိတပြင်းထမှုပြင်းပြမှု her guru nishtha, her humility. သူ့ရဲ့ဂုရုပေါ်မှာယုံကြည်မှုပြီးရင်ယူကျိုးနှိမ်ချမှု It's simply amazing. အားလုံးကြည့်လိုက်ရင်အမှန်တမ်းအံ့ဩဖို့ကောင်းပါတယ် So the story begins like this. Lord Rama and Lakshmana are in search of Mother Sita. ဆိုတော့ဇလန်းလေးကဒီလိုစပါတယ်တဲ့ရာမ်နဲ့လက်ချမန်ကစီတာမာတာကိုရှာဖို့သွားတယ် So as they walk around in the forest, they meet an asura, Kabanda. ဆိုတော့သူတို့သွားနေတဲ့လမ်းမှာတောထဲမှာဘယ်သူ့ကိုတွေ့လဲဆိုတော့အဆူရပေါ့နော်ဘလူးတကောင်ဖြစ်တဲ့ကာဘန်ဒါဆိုတဲ့ဘလူးတကောင်တွေ့တယ်တဲ့ He had hands as long as 12 kilometers and he was eating everybody there. သူ့ရဲ့လက်တွေပါလေဆိုရင်12ကီလိုမီတာလောက်ရှည်တယ်တဲ့အဲ့မှာရှိတဲ့ဥစ္စာတွေအားလုံးကိုသူကယူပြီးတော့စားနေတာပေါ့ဒီဘလူးကြီးက So there is this whole pastime of how Lord delivers him and gives him samadhi, chops off his hands and delivers him. အဲ့တော့နောက်တဲ့ဇလန်းပေါ့နော်ဘုရားရှင်ဇာမ်ကနေပြီးတော့သူ့ရဲ့လက်တွေကိုဘလို့ဖြတ်လိုက်တယ်သူ့ကိုဘလို့များကယ်လိုက်တယ်ဆိုတော့ဥစ္စာလည်းရှိပါတယ်တဲ့ So he tells Lord that, further you will meet Mother Sabri and she can guide you to Sugriva. သူကအဲ့ဒီမှာပြောတာပေါ့နော်ဘာပြောလဲဆိုဘုရားရှင်ကစပရိရှိကိုသွားပါအဲ့ဒီကနေပြီးတော့စပရိမာတာဆက်ပြီးတော့ညွှန်ကြားလိုက်မယ်လို့ပြောတယ်တဲ့ So Lord starts walking in search of Mother Sabri. တော့အဲ့ဒါနဲ့ဘုရားရှင်ကစပရိမာတာကိုရှာဖို့တော့ကိုလမ်းလျှောက်သွားပါတယ် Now, before we enter into Mother Sabri's life, I want to take you to previous life of Mother Sabri. တော့စပရိမာတာအကြောင်းကိုကျွန်တော်မပြောခင်မှာစပရိမာတာရဲ့အရင်ဘဝကိုကျွန်မပြင်ပြောပြပါမယ်တဲ့ In her previous life, she was a princess. အရင်ဘဝတုန်းကလည်းစပရိမာတာဟာသူကမင်းသမီးတစ်ယောက်ဖြစ်တယ်ဘုရင်သမီးတစ်ယောက်ဖြစ်တယ် So one day she went on Tirtha Yatra to Prayagraj. တော့တရက်မှာအဲ့ဒီဘုရင်ရဲ့သမီးကပရယာဂရတ်လို့ခေါ်တဲ့နေရာကိုသူဘုရားဘူးသွားတယ်တဲ့ So she, being a princess, was carried in a palanquin. ဆိုတော့သူကဘုရင်ရဲ့သမီးဖြစ်တဲ့အခါကျတော့သူ့ကိုထမ်းစင်နဲ့ထမ်းပြီးတော့သွားကြတာ So she was looking around from her palanquin. ဆိုတော့သူထမ်းစင်ပေါ်ကနေအဲ့ဒီမင်းသမီးကကြည့်တယ်တဲ့ So she saw far off some sadhus were sitting and they were listening to Harikatha. ဆိုတော့အဲ့ဒီမှာစာသူတွေထိုင်ပြီးတော့သူတော်စင်တွေထိုင်ပြီးတော့ဘုရားရှင်ခရီး Krishna ရဲ့အကြောင်းကိုနားထောင်နေတာကိုသူတွေ့တယ် So she was also very attracted. She thought in her mind, what is the point of coming to Tirtha Yatra if I can't hear sadhus speak? ဆိုတော့သူကဘာစဉ်းစားလဲဆိုတော့ငါဒီမှာတိတ္တယတရာပေါ့နော်ဘုရားဘူးလာပြီးတော့ဒီလိုစာသူတွေစကားပြောတာကိုနားမထောင်နိုင်ဘာအဓိပ္ပာယ်ရှိမှာလဲ The whole purpose of going to a holy place is to have the darshan of the Lord and hear Harikatha and associate with Hari Bhaktas. ဆိုတော့တကယ်တမ်းဆိုရင်ဒီဟာတွေဒီဟာတစ်ခုလုံးလုပ်ဖို့ဆိုရဲတစ်ခုတည်းသောရည်ရွယ်ချက်ကဘာလဲဆိုတော့ဘုရားရှင် Krishna အကြောင်းနားထောင်ဖို့ဘုရားရှင် Krishna ရဲ့ဂုဏ်တော်တွေကိုနားထောင်ဖို့ပဲဖြစ်တယ် Because if it is only point of visiting places, even a crow flies and visits so many places. ဆိုတော့တကယ်လို့ရိုးရိုးပဲသွားလည်မယ်ဆိုရင်တော့ကမ္ဘာပေါ်မှာလဲစရာနေရာတွေအများကြီးရှိပါလေ But the fact that we go there and hear Harikatha, that makes it Tirtha Yatra. အဲဒီကိုသွားပြီးတော့ကျွန်တော်တို့ကဘုရားရှင်ရဲ့အကြောင်းကိုနားထောင်မှသာလျှင်အဲ့ဒါမှတကယ်ဒီတိတ္တဘုရားပူဇာရဲ့အဓိပ္ပာယ်ရှိမှာဖြစ်ပါတယ် But the elders of the family said, you cannot go. သူတို့ရဲ့မိသားစုကလူတွေကပြောတယ်ဆိုတော့မင်းသွားလို့မရဘူးလို့ပြောတယ် You cannot go down, go around and mix with the ordinary people. သူကပြောတာပေါ့မင်းကမင်းသမီးပေါ့နော်ဘုရင်သမီးပေါ့မင်းသွားပြီးတော့ပုံမှန်လူတွေနဲ့သွားပြီးတော့မင်းဘယ်လိုနေမှာလဲပေါ့ So she had a bit of argument with her elders. Why can't I? ဆိုတော့သူကလူကြီးတွေနဲ့ညင်းတာပေါ့နော်စကားများတာပေါ့ဘာဖြစ်လို့ငါလုပ်လို့မရမှာလဲ
They said, well, you are born as a princess, so you can't go around and mix with people. အဲ့ဒါနဲ့သူ့အိမ်ကလူတွေကပြောကြတာပေါ့မင်းကဘရင်သမီးလေဘရင်သမီးဆိုဘယ်လိုလုပ်သွားပြီးတော့မင်းပုံမှန်လူတွေနဲ့သွားပြီးတော့စကားပြောလို့ရမလဲသွားလို့ပေါင်းလို့ရမလဲ So though she tried to argue that there is something called sadharan dharma and then there is a vishesha dharma. တော့ကျွန်တော်တို့မှာသာသနာဓမ္မဆိုတာရှိတယ် vishesha dharma ဆိုတာရှိပါတယ် Sadharan dharma is okay. I have to follow, I'm a princess, I have to maintain certain etiquette. But then there is a vishesha dharma where as a soul I want to hear Harikatha. သာသနာဓမ္မဆိုတာကျွန်တော်ပုံမှန်လိုက်နာအမြဲစီကံပေါ့နော် vishesha dharma ဆိုတာတကယ်အရေးကြီးတဲ့ချိန်တကယ်နော်ထူးခြားတဲ့ချိန်မှာလုပ်ရမယ့်ကိစ္စတွေလည်းကျွန်တော်တို့မှာရှိတယ် So in spite of all the arguments that she was giving, they did not agree. တော့သူဘလောက်ပဲညင်းနေဒါပေမဲ့သူတို့သဘောမတူကြဘူး So then she thought in her mind, oh my Lord, at least next life I shouldn't be born as a Kshatriya princess. ဆိုတော့အဲ့ဒီမှာသူဆူတောင်းနေတယ်ဗာဆူတောင်းလဲဆိုဘုရားရှင်ကျွန်မအ ਨੇ ဆုံးတော့နောက်ဘဝမှာပေါ့နော်ဒီလိုချက်တရိယမညာစုမှာလာပြီးတော့မွေးတယ်မင်းသမီးတော့မဖြစ်ချင်ဘူး I hope I should be born in such a low class family that nobody bothers about me and I'll be free to do whatever I want to do without any restrictions. တကယ်ပေါ့နော်နင်းကြတဲ့မိသားစုမှာတခုမှမွေးလာပြီးတော့နော်ဘာပဲပြောပြောဘူးမှငါကျွန်မကိုတားလို့မရအောင်ကျွန်မလှုပ်ချင်တာအားလုံးအေးစစ်စစ်လှုပ်လို့ရအောင်ဆိုတဲ့အနေဒါမျိုးဘုရားရှင်ကျွန်မကိုပေးသနာတော်မူပါ So in the next life, she is born in Sabara Jati, Girijans, tribal people's home. တော့နောက်ဘဝမှာကျတော့အဲ့ဆဘရဂျာတိလို့ခေါ်တဲ့ဒီတောထဲမှာရှိတဲ့တောအုပ်ထဲလူမျိုးပေါ့နော်အဲ့လူမျိုးအနေနဲ့လာမွေးတာဖြစ်တယ် So these tribals, they are forest dwellers. ဆိုတော့ဒီတောအုပ်ထဲမှာရှိတဲ့လူတွေအဲ့ဆဘရဂျာတိကတော့အဲ့တောထဲမှာပဲနေတဲ့လူတွေဖြစ်တယ် So now, as she was living here, when she came up to the age, she was a teenager, the parents decided to get her married. သူအသက်အရွယ်ရောက်လာတဲ့အခါကျတော့သူတို့မိသားစုထဲမှာရှိတဲ့မိဘတွေကသူ့ကိုမင်္ဂလာဆောင်ပြီးတော့ကြိုးစားတယ် So the tradition was like, because they are forest dwellers and tribals, during the marriage, they slaughter animals. Yes Lord They slaughter, kill animals. သူတို့ကဒီတောထဲမှာနေတဲ့လူတွေဖြစ်တဲ့အခါကျတော့သူတို့ကမင်္ဂလာဆောင်ပြီးမှပါညာဆိုရင်သူတို့ကဘာလို့ရလဲဆိုတော့နွားတွေပါတွေအဲ့လိုတလိษံတွေပါတွေကိုသူတို့ကတတ်ဖြတ်ရတယ် So just one day before her marriage, when she was moving around in the house, she asked her mother, Mother, why are the animals tied like this in front of our house? သူမေးတာပေါ့သူမင်္ဂလာမဆောင်ခင်တရက်မှာသူအိမ်ထဲမှာရှောက်သွားကြည့်တဲ့အခါကျတော့တလိษံတွေကိုချိန်ပြီးတော့ကျိုးတွေနဲ့ချီထားတော့သူမေးတယ်သူ့အမေပေါ့ဘာဖြစ်လို့ဒီတလိษံတွေကိုဒီကျိုးနဲ့ချီထားတာလဲ So the mother said that actually since you're getting married tomorrow, we'll slaughter all these animals. တော့အမေကပြောတာပေါ့ဒါမင်းမနှက်ပြန်မင်္ဂလာဆောင်မှာဖြစ်တဲ့ဒီတလိษံတွေအားလုံးကိုငါတို့တပ်ပြရမှာဖြစ်တယ် It's a part of the celebrations. ဒါငါတို့ပွဲရဲ့အစိတ်ပိုင်းတစ်ခုပေါ့ခွဲ So Sabri was like, no, mother, please don't do it. But mother said, well, that's our tradition. We can't do anything about it. ဆိုတော့သူ့အမေကိုသူတားတာပေါ့မလုပ်နဲ့ဗျာမဟုတ်ဘူးဒါကဘာမှဟိုဖြစ်စရာမရှိဘူးဒါငါတို့ကဒါလုံးဝမယ့်ဥစ္စာပဲ So now in the middle of the night, Sabri got a thought. ဆိုတော့ညတကောင်ရံမှာစပရီကတော့တခုစဉ်းစားတယ်ပေါ့ Just because I am getting married, all these animals will be killed. Soငါမင်္ဂလာဆောင်တာတခုတည်းနဲ့ဒီတလိษံတွေအားလုံးတေးရမှာလား So I'll not get married. အားလုံးဆိုရင်ငါမင်္ဂလာမဆောင်တော့ I'll run away from the house. ဒီကနေထွက်ပြေးလိုက် So in the middle of the night, she untied all those animals and let them free. So ညတကောင်ရံအချိန်မှာသူဘာလုပ်လဲဆိုရှိသမျှတလိษံတွေအားလုံးကိုကြိုးဖြီးပေးလိုက်တယ်ကြိုးဖြီးပြီးတော့သူသွားလိုက်တယ်ပေါ့ So when she was untying those animals, all of them were blessing Sabri. So အဲ့ဒီမှာကြိုးတွေဖြီးပေးတဲ့အခါမှာအဲ့ဒီတလိษံတွေအားလုံးကစပရီမာတာကိုဆူတောင်းပေးကြတယ် Oh, Sabri, you have untied us with this ropes. From these ropes, may Lord untie you from the material ropes and give you liberation. So အဲ့ဒီတလိษံတွေအားလုံးကသူ့ဆူတောင်းပေးတာပေါ့နော်ငါတို့ကြိုးတွေကနေပြီးတော့မင်းဖြီးပေးတဲ့အတွက်ပေါ့နော်မင်းကိုဘုရားရှင်ကလည်းဒီ Loki နောက်ဖက်မှုကြိုးကနေပြီးတော့မင်းကိုဖြီးပေးလိုက်မယ်ဆိုပြီးဆူတောင်းပေးကြတယ် So then now she untied the animals, but she got afraid. Now the parents will scold her. So she also ran inside the forest. အခုသူကျိုးတွေဖြီးပေးလိုက်ပြီးတဲ့နောက်ပိုင်းမှာကျတော့သူကစဉ်းစားတာပေါ့သူ့အဖေမိကသူ့ကိုဘာပြောတော့တလိษံတွေအားလုံးလွတ်လိုက်ပြီးတော့ငါ့ကိုဆူတော့ဆဲတော့မှာပဲဆိုတော့သူလည်းတောထဲမှာထွက်ပြေးတယ် So she ran deeper and deeper and deeper inside the forest. တောနဲ့ထဲကိုပြေးတောပို့ပြီးတော့နှက်လာ
So there now she's a little girl, teenager, just 13, 14-year-old. Now she's looking for shelter. What should I do? I need some food. I need some place. Where should I go? So she saw a beautiful hermitage. ဆိုတော့သူအဲ့မှာပြင်းနေ73နှစ်14နှစ်ပဲရှိသေးတာပေါ့နော်တီနေကြဆိုတော့သူပြင်းနေသူကဘာစဉ်းစားသူဘာပြောဗမာနေမလဲပေါ့ဗမာစားမလဲဘယ်လိုလုပ်မလဲဆိုစဉ်းစားတွေ့တဲ့ခါကျတော့အင်မတန်မှလှပတဲ့ကျောင်းသင်ခန်းတစ်ခုတွေ့တယ် But wherever she used to go in these hermitages, they were not accepting her because she was in a female body. ဘယ်ကျောင်းသင်ခန်းကိုပဲသွားသူ့ကိုလက်မခံကြဘူးဘာဖြစ်လို့ဆိုတော့သူကနော်အမျိုးသမီးခန္ဓာကိုယ်နဲ့ဖြစ်နေတဲ့အတွက်ကျောင်းသင်ခန်းတွေကလက်မခံဘူးတဲ့ Finally, she reached the ashram of Matanga Muni. နောက်ဆုံးမှသူပဲကိုရောက်သွားလဲဆိုတော့မတန်ဂရိရှိမူနီရဲ့ကျောင်းသင်ခန်းကိုရောက်သွားပါတယ်တဲ့ But now this time she was very careful. She did not go inside the ashram. ဆိုတော့ဒီတစ်ခေါက်ကျတော့သူကတအားကြောက်တယ်ပေါ့နော်ဘာပြောဒီကျောင်းသင်ခန်းတွေကိုသူမဝင်သွားဘူးသူက So what she was doing is she used to stay behind the trees, and whenever they used to have prasadam, whatever was left over, she used to eat that prasadam. သူဘာလို့လဲဆိုတော့အဲ့ကျောင်းသင်ခန်းရဲ့အပြင်နားမှာနေတယ်တစ်ပင်နောက်မှာကွယ်နေပြီးတော့သူကဘာလို့လဲဆိုတော့သူတို့တကူစားဖို့ကြွေးတဲ့ခါကျရင်သူစားတယ်ပုံပြီးတော့ပဲနေတယ်ပေါ့ So now she was thinking that I should render some service to them. ဆိုတော့သူဘာစဉ်းစားလဲဆိုတော့ငါသူတို့ရှေ့ဥစ္စာတွေလည်းစားနေတယ်ပေါ့ဒါဆိုရင်ငါဘာလို့ရမလဲသူတို့တကူတော့လုပ်ပေးရမယ်တဲ့ဆေးပါတကူတော့လုပ်ပေးရမယ်တဲ့ But she knows they will not accept her service. သူသိတယ်ဒါပေမဲ့သူတို့ဆေးပါကိုသူတို့လက်ခံအောင်ဆိုတာသူသိတယ်ဆို So she started doing it hidingly. ဆိုတော့သူအဲ့ဆေးပါကိုပဲသူပုံပြီးတော့လုပ်တယ် So when these Matanga Muni's disciples, they used to get up early in the morning and they used to clean the ashram courtyard. ဆိုတော့မတန်ဂမူနီရိရှိမူနီရဲ့ဒီတပည့်တွေကမနေ့အစောကြီးထားတယ်အစောကြီးထားပြီးတော့သူတို့ဘာလုပ်လဲဆိုတော့ကျောင်းသင်ခန်းတွေအားလုံးတန်ရှင်းလုပ်တယ်သူ And after cleaning, they used to go and take bath. ဆိုတော့အဲ့ဒါတန်ရှင်းလုပ်ပြီးသွားပြီဆိုသူတို့ရေသွားချိုး And after coming back from bath, they used to make things ready for yajna. ဆိုတော့အဲ့ဒီရေချိုးပြီးတော့ပြန်လာပြီဆိုရင်ရိရှိမူနီအတွက်ကိုသူတို့ကယကိယအတွက်ကိုအစင်းနဲ့လုပ်ရတာပေါ့နော် So now what Shabri did is, she got 1 hour before they got up, she used to wake up. ဆိုတော့သူတို့တွေအားလုံးမနေ့မထားခင်မှာတနာကြီးကြိုးပြီးတော့စပရီကထားလိုက် By the time they got up, already she used to clean the whole ashram very nicely. ဆိုတော့သူတပည့်တွေထားတဲ့အချိန်မှာသူကအဲ့ကျောင်းသင်ခန်းကြီးတစ်ခုလုံးတန်ရှင်းနေပြီကွာ So when they got up, they see nothing to clean, the whole ashram is cleaned. ဆိုတော့သူတို့မနေ့ထားပြီးတော့ကြည့်တဲ့အခါမှာဘာမှတန်ရှင်းလုပ်စရာမရှိတာကိုတွေ့ကြတယ် And when they used to take bath and come, she used to make everything ready for the yajna. ဆိုတော့သူတို့ရပြီးတော့ရေချိုးပြီးတော့ပြန်လာတဲ့အခါကျတော့လေနော်စပရီမတာဘာလို့ဆိုယကိယနဲ့ပတ်သက်ပြီးတော့အကုန်လုံးအစင်းနဲ့လုပ်ထားလိုက်တယ် So when they used to come back after taking bath, nothing to do, everything is ready. ဆိုတော့သူတို့ရေချိုးပြီးတော့ပြန်လာတဲ့အခါကျတော့လေသူတို့ဘာမှလုပ်စရာမရှိဘူးအကုန်လုံး ready ဖြစ်နေပြီတဲ့ So they started asking each other, hey, did you do? No, I don't know who did it. သူတို့အချင်းချင်းမေးကြတာပေါ့နော်မင်းလုပ်သလားဟုတ်ငါမလုပ်ဘူးဆိုတော့တယောက်ဖြေပြတယ် But they thought this is very nice. Somebody unknown person, our well-wisher is every day they are doing. Let them do. They were very happy. Nothing to do now. Everything is done by Sabri Mata. သူတို့ကဘာပြောမစိုးပါဘူးပေါ့တော့ဘယ်သူလည်းမသိဘူးကွာဘာပြောငါတို့လုပ်တဲ့အားလုံးလည်းလုပ်ပေးတယ်ပေါ့ဒါကောင်းတဲ့ကိစ္စပဲဒီငါတို့လည်းဘာမှလုပ်ရှာမလို့လုပ်ဖြစ်ပြဿနာမရှိဘူးဆိုစပရီမတာနေတိုင်းလုပ်နေရတယ် Look at the mood of Sabri Mata. She was doing this service. It was appreciated by everybody. Oh, so beautiful, somebody is cleaning. But she never came and said, it's me, I am doing it. ဆိုစပရီမတာရဲ့ဘဝကိုကြည့်ပါတဲ့သူလုပ်တဲ့စေပါတဲ့လူတိုင်းသဘောကျတယ်ပေါ့နော်တလို့ကောင်းအောင်လုပ်ထားဆိုလူတိုင်းသဘောကျတယ်ဒါပေမဲ့အဲ့ဒါဘယ်သူလုပ်လဲလို့မေးတဲ့ခါကျရင်ငါလုပ်တယ်ဆိုပြီးလည်းညှိုးထောက်ပြီးတော့ဘယ်တော့မှမဖြေဘူးတဲ့ This is the mood of her service. She wants to serve, but she does not want credit for it. ဆိုတော့သူ့ရဲ့နော် mood ကပေါ့နော်သူ့ရဲ့ design ကအဲ့လိုပေါ့နော်ဘယ်လိုလဲဆိုရင်သူအကုန်လုံးလုပ်တယ်ဒါပေမဲ့သူပါလဲဆိုတော့သူအဲ့ဒါအတွက်ကိုသူနာမည်ယူဖို့အတွက်ကိုလုပ်နေတာမဟုတ်ဘူးတဲ့ Usually our mood is, we render service, but we also want credit for it. ကျွန်တော်တို့ကြတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ကလည်းလှုပ်ချင်တယ်လှုပ်ပြီးသွားပြီဆိုကျွန်တော်တို့ကနာမည်လှုပ်ချင်တယ်ဒါလှုပ်ထားတာငါလှုပ်ထားတာဆို So, Je Jathamam Prapadyante. If we want credit, Krishna will give credit. If we don't want credit, we just want to do service, and Krishna will give himself. ကျွန်တော်တို့ဘာလှုပ်ချင်လဲ Krishna ပေးမှာဖြစ်တယ်တဲ့ဆိုကျွန်တော်တို့ကတကယ်လို့နာမည်လှုပ်ချင်တယ်ဆိုရင်နာမည်ပေးလိုက်မယ်တကယ်လို့ဘာမှမလှုပ်ချင်ဘူးဆိုရင် Krishna သူ့ကိုယ်သူပေးလိုက် Just like the mother. Sometimes the mother wants to go for a party. The mother gives the child, okay, play with this car. ဆိုတခါတလေကျရင်ကျွန်တော်တို့အမေကကလေးကိုတော့ပါတီတစ်ခုခေါ်သွားလို့ပေါ့အမေကဘာပြောမလဲရောကလေးလေးကိုအယုတ်လေးတစ်ခုပေးပြီးတော့ရောဒီကားလေးနဲ့ဆော့လို့အမေကကလေးကိုပေးမယ်တဲ့
The child is very happy playing, then the mother goes away. အဲ့မှာကလေးကနော်အဲ့ဒီရုပ်လေးနဲ့ပျော်ပြီးတော့စောင့်နေတယ်ဆိုရင်အမေကဘာလုပ်မလဲအဲ့ကလေးကိုထားပြီးသွားလိုက်မယ်လို့ But if the child does not accept and keeps crying, no, I don't want car, I don't want chocolate, I want you, then the mother will take the child with him, with her to the party. တော့တကယ်လို့အဲ့ဒီအယုတ်ပေးတဲ့ခါမှာအဲ့ကလေးကမဟုတ်အယုတ်မလို့ခြင်းအယုတ်မလို့ခြင်းကျွန်တော်အမေပဲလိုချင်တယ်အမေပဲလိုချင်တယ်ဆိုရင်တော့အဲ့ဒီအမေကဘာလုပ်ရမလဲဆိုတော့အဲ့ကလေးကိုတော့သူ့တင်ပြီးတော့သူကတခါတည်းခေါ်သွားမှာဖြစ်တယ် So similarly, the Lord, okay, we want in exchange of our service, we want material opulence, Lord will give that. But if we want Lord, Lord will give himself. တော့တကယ်လို့ကျွန်တော်တို့ပတ်စံချမ်းသာတာလိုချင်တယ်ဆိုရင်ပတ်စံတွေအများကြီးလိုချင်တယ်ကျွဲဝချမ်းသာမှုလိုချင်တယ်ဆိုရင်ဘုရားရှင်အဲ့ဒါပေးမှဖြစ်တယ်တကယ်လို့မဟုတ်ဘူးဘုရားရှင်ကိုပဲလိုချင်တယ်ဆိုရင်ဘုရားရှင်သူ့ကိုယ်သူပေးမှဖြစ်တယ် So Sabari Mata, she did not want any credit. She was simply serving unconditionally. တော့ဇဗရိမာတာသူဘာမှမလိုချင်ဘူးလေသူဘာပဲလိုချင်လဲဆိုတော့ဆေးပါပဲလိုချင်တယ်နော်သူဆေးပါတစ်ခုပဲလိုချင်ပါတယ် So this is very important for sadhakas. The topic is how to attract Krishna's mercy. This is one way to attract Krishna's mercy. When we don't want anything, any credit for the service rendered, if that is the mood of our service. ကျွန်တော်ဒီနေ့ခေါင်းစဉ်ကဘာလို့ဆိုတော့ Krishna ရဲ့မေတ္တာကိုဘယ်လိုဆွဲဆောင်မလဲပေါ့နော်အဲ့ဒါအခုဒါဒီဒါတနည်းပေါ့နော်တကယ်လို့ကျွန်တော်တို့ကစေပါတွေလုပ်မယ်စေပါတွေလုပ်ပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဘာနာမည်မှမလိုချင်ဘူးဘာမှမလိုချင်ဘူးဆိုရင်ဒါ Krishna ရဲ့မေတ္တာကိုကျွန်တော်ရရှိလာမှာဖြစ်တယ် See, that is why the gopis are glorified as the greatest devotees. ဒါကြောင့်နဲ့ဂိုပီးတွေကိုတဲ့တော့အရင်အစစ်အမြင့်ဆုံးဘတ်တာဖြစ်ကိုနော်ကျမ်းစာတွေကသူတို့ကိုချီးမွမ်းနေတာဖြစ်ပါတယ် Because they did not want anything from Krishna. They wanted Krishna. သူတို့ Krishna ရှိကဘာမှမလိုချင်ဘူး Krishna ကိုလိုချင်တာဖြစ်တယ် So there is, just now I completed reciting Gopi Geet. Every day we are doing after Mangal Arati in this month of Damodar. And there is this beautiful verse in the Gopi Geet. ကျွန်တော်တို့ဒီအခုပဲမာတာကြီးကဒီကာတိကလာမှာသူကမနမနဆိုဂိုပီကိဆိုပါတယ်တဲ့အဲ့ဒီဂိုပီကိမှာအမတန်မှလှပတဲ့စတိုကာလေးတစ်ခုရှိပါတယ် So there is this verse, it says, Saradudasaye sadhujat sat sarasijodara shri mushadrisha suratanathate shulkadasika varadhanignato neha kim vada. The gopis are saying, we are shulkadasika, we are your maid servants. တော့ဂိုပီးတွေကပြောတယ်တဲ့ကျွန်တော်တို့အားတဲ့ခမရဲ့ရှုကဒါရှိတာဆိုတော့ကျွန်တော်ကတော့အလုသမားတွေဖြစ်တယ် The other meaning of Ashulka Dasika is Shulka means salary. Ashulka means no Shulka, no salary. They're not taking any salary. ရှုကဆိုတာလာကပေါ့နော်ပတ်စံပေါ့အရှုကဆိုတာကအဲ့လာကမရှိဘဲနဲ့အလုပ်လုပ်တဲ့သူတွေပေါ့ Actually, this is very important because we also call ourselves servants of Krishna. ဆိုတော့ဒါအမှန်တန်အရေးကြီးတယ်ကျွန်တော်တို့ကကျွန်တော်ဘာပြောကြလဲဆိုတော့ဘုရားရှင်ဒါစီတွေပေါ့နော်ကျွန်တော်တို့ကအလုသမားတွေလို့ပြောကြတယ် But the gopis are not servants. They are more than that. They are slaves. ဂိုပီးတွေကြောင့် servant လို့ခေါ်တဲ့စေပါလုပ်တဲ့အလုသမားတွေအဆင့်မဟုတ်တော့ဘူးတဲ့သူတို့ကဘာဖြစ်လို့လဲကျွန်အဖြစ်နေကြတယ်သူတို့ဘုရားရဲ့ကျွန်အဖြစ်ကိုသူတို့ကနေကြတယ် Because servants means then we will have monthly salary, casual leave, medical leave, emergency leave, bonus, all that will be there. Servant means. ကျွန်တော်အလုသမားရဲ့သဘောတဘာဝကကျွန်တော်တို့မှာလာစားရှိမယ်နော်နားရက်ရှိမယ်နော်ဘာ festival မှာဆိုရင်ကျွန်တော်တို့နော်နားရက်တွေရှိမယ်ပတ်စံရှိမယ် bonus တွေရှိမယ်နော်ဒါတွေကကျွန်တော်တို့မှာရှိပါတယ်okay But slave means no salary, completely serving unconditionally, no expectation. ကျွန်တော်ဆိုတဲ့အခါကျတော့နော်သူမှဘာမှရစရာဘာမှမရှိတော့ဘူးလေသူကနော်ဘာအကြောင်းပြချက်မှမပေးဘဲနဲ့တောက်လျှောက်သွားအလုပ်ပဲလုပ်နေရမှာ Even we call ourselves servants of Krishna, but what kind of servant we are? We want from Krishna. နော်ကျွန်တော်တို့ကနော်ကိုနော် servant ပေါ့နော်ကျွန်တော်ကိုကြေးကျွန်လို့ပြောကြတယ်ဒါပေမဲ့ကျွန်တော်တို့က Krishna ရှိရလိုချင်နေကြတယ်ကျွန်တော်တို့က So we are like, I'm chanting 16 rounds, you're supposed to protect me now. I'm chanting, I'm donating, I'm serving, so you're supposed to take care of my family, my problems, all my obstacles, because I'm serving you now. So we are like dealing with Krishna, some deal we are making.
ကျွန်တော်တို့ကကျတော့ Krishna နဲ့ကျွန်တော်တို့ကတော့အလုတ်သဘောမျိုးဆက်ဆံကြတယ်ကျွန်တော်ပရိစိတ်တယ်လေကျွန်တော်တက်တက်လို့စားတယ်လေကျွန်တော်စီကန်းနေလိုက်နာတယ်လေခင်ဗျကျွန်တော်စောင့်ရှောက်ရမှာပေါ့ကျွန်တော်မိသားစုအစဉ်ပြောင်းလုပ်ရမှာပေါ့ကျွန်တော်မပြဿနာတွေကိုခင်ဗျလုပ်ပေးရမှာပေါ့ကျွန်တော်ကဘာလုပ်ချင်လဲဆိုတော့အဲ့ဒါတွေလုပ်နေတဲ့အတွက် Krishna ကကျွန်တော်တို့ကိုတခုခုပြန်လုပ်ပေးဖို့အတွက်ကိုကျွန်တော်တောင်းဆိုနေတဲ့လူတွေဖြစ်တယ် We have so much expectation from Krishna. We want his reciprocation. We want his acknowledgement. ကျွန်တော်တို့ Krishna ရှိကနေအများကြီးလိုချင်တယ် Krishna ရှိကနေအတိမတ်ပြုခံခြင်းတယ် Krishna ရှိကနေပြီးကျွန်တော်အများနဲ့မျှော်လင့်နေကြတယ် So, but the gopis are not expecting anything. What Chaitanya Mahaprabhu in the mood of gopis, what he sings, Aslishya va padaratam penastumam madarshanam marmahatam karotu va yatha tatha vidhati lampato matprana natha susa eva napara. If you respond, you don't respond, you're always my worshipable Lord. ဆိုတော့ဒေသနာမဟာပရဝရဲ့စိတ်ကကျတော့ဘယ်လိုလဲဆိုတော့ခင်ဗျားကျွန်တော်ကိုပြန်ပြီးတော့ကြည်နေကြည်ခင်ဗျားကျွန်တော်ကိုမကြည်လည်းမကြည်နဲ့ဒါပေမဲ့ခင်ဗျားကျွန်တော်ရဲ့ယဉ်နှစ်တဲချဘုရားရှင်ဖြစ်ပါတယ်ဆိုတဲ့ mood နဲ့စေပါလုပ်တာဖြစ်တယ် So here we see Mother Sabari, she had no expectation. She just wanted to serve. ဆိုတော့ဒီမှာစပတိမာတာကျတော့ဘယ်လိုလဲဆိုတော့ဘာမှမျှော်လင့်ချက်မရှိဘူးသူကစေပါပဲလုပ်ချင်တယ် Even if we want something from the Lord, we don't even know what is supposed to be wanted from the Lord. တော့တကယ်လို့ကျွန်တော်တို့တခုခုဘုရားရှင်ကြီးကလိုချင်ခဲ့တယ်ဆိုရင်တော့မှာတဲ့ဘာလိုချင်နေရမှန်းကိုဘာလိုချင်သင့်မှန်းကိုကျွန်တော်တို့မသိပါဘူး We don't even have that much intelligence and discrimination what to ask from the Lord. ကျွန်တော်တို့မှာဘယ်တော့အုံတော့မရှိဘူးလဲဆိုရင်ဘာတောင်းရမလဲဆိုတာကိုတော့ကျွန်တော်စဉ်းစားဆင်ခြင်နိုင်တဲ့အဆုံးသတ်မရှိပါဘူး I'm just reminded of this one pastime in the life of Ramanujacharya. ကြောင့်မာတာကြီးကပြောနေနေရာမနုကြာရိယရဲ့ဘဝမှာဖြစ်ခဲ့တဲ့အဖြစ်အပျက်လေးတစ်ခုသတိရပါတယ်တဲ့ In one of his ashrams, there was this one lady who was supplying curd every day. ကျော်သူအာရှရမမှာပေါ့နော်အမြဲတမ်းဒိန်ကျင်လာပြီးတော့ပေးတဲ့မာတာကြီးတယောက်ရှိတယ်တဲ့ At the end of the month, she came to take money for the curd. ကျော်လာကုန်တဲ့အခါကျတော့အဲ့ဒိန်ကျင်တော့ပတ်စံလာယူတာပေါ့နော် So she saw that everybody is very happy today. They're decorating the ashram, lots of noise, kirtan. What is happening? Who is coming? Okay. အဲ့မှာလာပြီးတော့ပတ်စံယူတဲ့နေ့မှာဘာဖြစ်နေဆိုတော့အကုန်လုံးက celebrate လုပ်နေကြတယ်အကုန်လုံးပျော်နေကြတယ်ပါနေကြတယ်အမတန်မှလာပပတွေပြင်ဆင်ထားကြတယ်သူမေးကြည့်တာပေါ့နော်ဘယ်သူများလာမှလဲပေါ့ဒီလောက်တောင်အားလုံးပြင်ဆင်နေကြတယ်ပေါ့ The president of the Matha said, my Guru Maharaj is coming. You know, my Guru Ramanujacharya is coming today. အဲ့ဒီမထာကအဲ့ဒီသင်္ကန်းရဲ့ခေါင်းဆောင်ကပြောတယ်ဒါပေမဲ့ကျွန်တော်ဂရုလာမှာပေါ့နော်ကျွန်တော်ရာမနုကြာရိယဆိုတဲ့ကျွန်တော်ရဲ့ဂရုလာမယ်လို့ပြောတယ် She said, really? Even you have a guru? I thought you are the ultimate guru for everybody here. ဆိုတော့သူအဲ့ဒီမျိုးသမီးကပြောတာပေါ့ကျွန်မထင်တာပေါ့နော်ခမည်းအားတွေအားလုံးရဲ့ခေါင်းဆောင်ဂရုလို့ထင်တာပေါ့ခမည်းမှလည်းဂရုရှိတာလားလို့မေးတယ် Then he said, no, I'm just a small insignificant person, just serving on behalf of my Guru Maharaj. ဆိုတော့အဲ့လူကလည်းပြောတာပေါ့နော်ကျွန်တော်ဘာမှမဟုတ်တဲ့လူပါဘာမှအသုံးမကျတဲ့လူပါဘာမှအဆင်မရှိတဲ့လူပါကျွန်တော်ရဲ့ဂရုကိုကျွန်တော်စေဝါလုပ်နေတဲ့တိတိလေးတယောက်ဖြစ်ပါတယ် Then she said, oh, is it? Then why should I take my monthly bill from you? I'll take it from the Guru who is the boss. Anyway, you said you are not the boss. ဆိုတော့နောက်ဆုံးကျတော့ဘာပြောလဲဆိုတော့အဲ့ဆိုရင်လည်းကျွန်မလည်းပတ်စံကိုတဲ့ခမည်းရှေ့ဘာလို့ယူမှာလဲတဲ့ခမည်းဘာမှလည်းမဟုတ်ဘူးလို့ပြောတယ်ခမည်းကိုခမည်းပေါ့နော်ခမည်းရဲ့ boss ရှေ့ပဲကျွန်မတောင်းလိုက်တော့မယ် He said, if I don't pay you, you can ask my Guru. I'm ready to pay. Why you have to disturb him? I will give you the money. ဆိုတော့အဲ့လူကလည်းပြောတာပေါ့ဟိုကျွန်တော်မပေးရင်တော့ကျွန်တော် boss ရှေ့တောင်းမှာပေါ့ကျွန်တော်အခုပေးမယ်လေတဲ့ခမည်းကိုဘာလို့မပေးရမလဲကျွန်တော်ပေးမှာပေါ့ပတ်စံ She said, no. Just now you told that your Guru is a pure devotee of the Lord. He is the boss. I want to take my money from him only, directly. I don't want anybody in middle. ဆိုတော့သူကဘာပြောလဲဆိုတော့နော်ရတယ်ခါမင်းရှေ့မယူနိုင်ဘူးမင်းပဲပြောတယ်မလားမင်းရဲ့ guru ရှိတယ်အဲ့ဒီ guru ကလည်းဘုရားရှင်ရဲ့ဖြူစင်တဲ့တာဝကဖြစ်တယ်လို့ပြောတယ်ခါပတ်စံကိုမင်းရှေ့မယူတော့ဘူးသူရှေ့ပဲဓာတ်ရိုက်ယူမယ်ခါကြားထဲမှာလူတွေရှုံတာမလို့ချင်ဘူး So now reluctantly they had to take her to Ramanuja Swami. ဆိုတော့နောက်ဆုံးကျတော့သူကမခေါ်ခြင်းနဲ့ဒီအမျိုးသမီးကိုရာမနုကြဆွာမိရှိကိုခေါ်သွားတယ် So now the disciple said that she wants to take the bill from your hand. Please give her the money. ဆိုတော့အဲ့ဒါနဲ့ဒီအမျိုးသမီးကိုခေါ်သွားပြီးတော့ပြောတာပေါ့နော်မာတာကြီးကနော်ရာမနုကြာရိယရဲ့လက်နဲ့ပတ်စံလိုချင်တယ်အဲ့တော့ကျေးဇူးပြုလို့ဒီပတ်စံကိုသူ့ကိုပေးပေးပါပေါ့ But this lady said, no, I will not accept. အဲ့မှာအဲ့မျိုးသမီးကပြောတယ်မဟုတ်ဒီပတ်စံကိုသူ့လက်ထဲကယူချင်တာမဟုတ်ဘူး This time I don't want the bill in cash. I want in kind. ငါကျမကပေါ့နော်ပတ်စံအနေနဲ့လိုချင်တာမဟုတ်ပေါ့ကျမတခြားပုံစံနဲ့လိုချင်တာပေါ့
What do you want? Ramanujacharya asked. ရာမကြရမေးတာအဲ့ဆိုဘာပုံစံနဲ့လိုချင်တာလဲ She said, I heard that your disciples told that you are a pure devotee of the Lord. So can you write a letter to the Lord? ဆိုတော့ဒီမှာတိုက်ရက်ပြောတာပေါ့နော်ဒီခုနခေါင်းဆောင်ကပြောနေခင်ဗျားပေါ့နော်ဘုရားရှင်ဖြူစင်တဲ့တောက်ကလို့ပြောနေတယ်အဲ့တော့ကျေးဇူးပြုပြီးတော့ခင်ဗျားဘုရားရှင်ကိုစာတစ်စောင်းတော့ရေးပြီး So can you write a letter to the Lord that, my dear Lord, this lady is supplying curd for us the whole month. In return, can you give your darshan to her? Sign it and give it to me. ဆိုတော့ဘာပြောလဲဆိုတော့ရာဘရကြာရီကိုပြောတယ်တဲ့အဲ့တော့ဒီကျမကပေါ့နော်စာရေးပေးပေါ့ကျမကဒီမှာတလားလုံးလုံးကျမဒိန်ကျင်လာပေးခဲ့တယ်အဲ့တော့ကျေးဇူးပြုပြီးတော့ပေါ့နော်ဒီအမျိုးသမီးကိုနော်ဖူးတွေ့ခွင့်ပေါ့နော်ဘုရားကို darshan ပေးပါပေါ့ဆိုတော့စာလေးရေးပြီးတော့ကျမကိုဘုရားကိုပေးပါပေါ့ Ramanujacharya was amazed. You are very intelligent. ဆိုတော့ရာဘရကြာရီရအော်သွားတယ်ဟာခင်ဗျာတော်တော်အုံတော့ရှိတာပဲပေါ့ Then she said, but I want only that letter as a payment for my curd and nothing else. ကျမတခြားတွေမပြောနဲ့ကျမကကျမရဲ့ပတ်စံအတွက်ကိုကျမအဲ့ဒီစာတစ်စောင်ပဲလိုချင်တယ် So Ramanujacharya signed the letter and gave it to her. ရာဘရကြာရီစာရေးပြီးတော့အောက်မှာလက်မှတ်ထိုးပြီးတော့အဲ့ဒီစာကိုပေးတယ် With this letter, she became very happy. She ran the Tirumala hills to see Balaji. ဆိုတော့ဒီစာလေးရောက်အရင်ပျော်သွားတာကွာအဲ့စာကိုရှိပြီးတော့သူတိမလဲဘောတက်သွားတယ်တဲ့ So as she was climbing, she's an old lady. ဆိုတော့အဖွားကြီးလည်းဖြစ်တဲ့ခါကျတော့အသက်ကြီးတဲ့ခါကျတော့သူတက်ရင်နဲ့ So the final hill, just before you reach the temple, is very steep. ဆိုတော့အပေါ်ဆုံးရောက်ခံနေကြရင်သူကအင်မတန်မှမတ်သွားတယ်ပေါ့ဒီလိုတဲ့ကြီးအပေါ်တက်ရလို့ဖြစ် So she was not able to climb anymore. She was sitting there with pain in her knees. ဆိုတော့အပေါ်တက်တဲ့ခါကျတော့မတက်နိုင်တဲ့ခါကျတော့သူကဒူးကိုထောက်ပြီးတော့နာတဲ့ခါကျတော့ဒူးမှနာတဲ့ခါကျတော့အဲ့မှာပဲထိုင်ချလိုက်တယ်လို့ And lo and behold, what did she see? Balaji himself was running and coming down to see her. So အဲ့မှာထိုင်ချလိုက်တဲ့ချိန်ပါပဲဘာဖြစ်လာလဲဆိုတော့ဘာလာကြီးကိုယ်တိုင်ကဘုရားခန်းထဲကနေပြီးတော့သူ့ကိုမြင်ဖို့အတွက်ကိုသူ့ကိုဖူးတွေ့ဖို့အတွက်ကိုသူပြေးလာတာကိုတွေ့ရတယ် She said, my Lord, what is this? Why have you come to see me? So သူဟာအာတော့ဘုရားရှင်ဘောတော့ဘာဖြစ်လို့ထွက်လာပြီးကျမကိုတွေ့လို့ဘာဖြစ်လို့ထွက်လာတာလဲပေါ့ The Lord said, what can I do? You have a recommendation from a high profile devotee. ဘုရားရှင်ပြောတော့ကားမထွက်လာလို့လည်းမရဘူးလေတဲ့မေးရှိပါတယ်တော့ကားကိုထောက်ခံချက်ပေါ့နော်တကယ်ကြီးမားတဲ့ဘုရားရှင်တောက်ကရှင်တော့ထောက်ခံချက်မေးယူလာတာဟုတ်တဲ့ So just look at that simple curd selling lady. Even she has that much intelligence. What to ask from a sadhu? What to ask from the Lord? ကြည့်ပါတဲ့အင်မတန်မှဘလောက်ထိဘုံအောင်ကောင်းတယ်လဲဆိုတော့ဒိညင်ရောင်းတဲ့အမျိုးသမီးတောင်မှာပေါ့နော်စာသူတစ်ပါးရှိရနေပြီးတော့ဘာတောင်းရမလဲဆိုတော့သူ့မှာအသိဉာဏ်ရှိသွားတယ်သူတောင်းတတ်တယ်တဲ့ But we don't know what to ask. If we meet a sadhu, we only ask, can I take a selfie? ကျွန်တော်တို့ကကျတော့အုံတော့မရှိဘူးကျွန်တော်ကစာသူနဲ့တွေ့ရင်ဘာလို့ကျလဲကျွန်တော် selfie ပဲရိုက်ချင်တယ် We don't know what to ask from the Lord. When we are in front of the Lord, we ask for our material problems, sort this out, sort that out. We don't even know what to ask from the Lord. ကျွန်တော်ကစာသူရှိရလဲဘာမှမတောင်းတတ်ဘူးဘုရားရှင်ရှိရလဲဘာမှမတောင်းတတ်ဘူးဘုရားရှင်ရှိကိုသွားပြီးကျွန်တော်ဘာတောင်းလဲလောကီပြဿနာတွေကိုဟိုလေးရှင်းပြပါဒီဟာလေးရှင်းပါဒီဟာလေးလုပ်ပါဟိုဟာလေးလုပ်ပါဒါပဲတောင်းနေကြတယ် So this is the mood of service of Sabari Mata. She did not want any credit. She did not want anything. She just wanted to serve the devotees of the Lord. သူဘာမှမလုပ်ချင်ဘူးစပရိမာသားဆိုရင်သူတကယ်တမ်းဆိုရင်ဘာမှမလုပ်ချင်ဘူးသူစေပါလေးပဲလုပ်ချင်တယ်ဘုရားရှင်ကိုချစ်မြတ်လို့ဆိုတာလုပ်တယ်ဘဂတိပဲသူလုပ်ချင်တယ် So after a few days, in fact a whole month passed, one of the senior disciple told the other disciples, "Arey, this is not correct. Better we should inform our Guru Maharaj. Somebody is coming, in the middle of the night and cleaning the ashram. Better we should inform." ကဲအခုကျွန်တော်ပုံမြင်တွေကိုပြန်သွားရအောင်နော်ဒီစပရိမာသားအဲ့လိုမျိုးတန်ရှင်းလို့တဲ့ခါကျတော့ဒီဗြဟ္မဏတွေတယောက်ပေါ့နော်သူတပည့်တွေကတယောက်ကဘာပြောလဲဆိုတော့စီနီယာတယောက်ကဘာပြောလဲဆိုတော့ဒီတိုင်းတော့လွတ်ထားလို့မဖြစ်ဘူးတင်နေရအောင်ဒီကလုံနေတဲ့လူတွေအားလုံးကတယောက်ကတော့ညတကောင်ရင်အိမ်မှာလာပြီးတော့လုံနေတာဒါငါတို့ဒီတိုင်းတော့လွတ်ထားလို့မပြောဘူးငါတို့ဂုရုကိုသွားပြီးတော့အကြောင်းကြားမှာဖြစ်မယ် The other disciples said, "What is the problem? We are happy. Somebody is doing our service. For what? If something, some problem for the ashram, we should inform. So it's a nice thing now. What is there to inform?" အဲ့မှာသူပြောတဲ့ခါကျတော့တယောက်ကပြောတယ်ငါတို့ဘာလို့သွားပြောနေမှာလဲဒီလောက်အဆင်ပြေနေတာကွာလေတကယ်လို့ပြဿနာတိုက်ရင်ငါတို့ဂုရုကိုသွားပြောမှာပေါ့လေပြဿနာလည်းမတောက်ဒီလောက်အဆင်ပြေနေတာအားလုံးကောင်းနေတဲ့ကိစ္စကိုမြင်ပါကိစ္စသွားပြောချင်တာလေ But the senior disciple said, "No, whatever it is, we have to bring to Guru Maharaj notice." ဒီကောင်းစီနီယာတပည့်ကကျတော့ဘာပြောဆိုမဟုတ်ဒါဒီလိုလုပ်လို့မရဘူးငါတို့ရဲ့ဂုရုကိုပြောမှဖြစ်
So when they informed Matanga Rishi, he got very upset. တော့မတန်ကလေးရှိပြောတဲ့ခါကျမတန်ကလေးရှိတအားဒေါသထွက်သွားတယ် He said, "This is dangerous." ဒါအင်မတန်အန္တရာယ်ရှိတယ်လို့လည်းပြောတယ် The disciples said, "What is dangerous? This is somebody serving us. So what is dangerous in this, Guru Maharaj?" သူကမေးတာပေါ့နော်ဂုရုမဟာရတ်ပေါ့နော်ဘာအန္တရာယ်ရှိလို့လဲတဲ့တယောက်ယောက်ကလာပြီးတော့ဒီမှာစေဝါလုပ်နေတာပဲလေတဲ့စေဝါလုပ်တာသူတို့စေဝါလုပ်တာကျွန်တော်ဘာအန္တရာယ်ရှိမှလဲ Matanga Rishi said, "You don't know that unknown person who is doing this service every day to you is giving you taking away your two things and giving you one thing." ဆိုတော့အဲ့မှာနော်ဒီမတန်ကလေးရှိကရှင်းပြတယ်တဲ့မင်းတို့တွေအားလုံးရဲ့စေဝါကိုသူလုပ်နေတယ်ဆိုတဲ့လူကတဲ့မင်းတို့ရှိကနေပြီးတော့နှစ်ခုယူပြီးတော့မင်းတို့ကိုတစ်ခုပြန်ပေးမှဖြစ်တယ် What is that two things that the person is taking away from us, Guru Maharaj? အဲ့တော့မေးတာပေါ့နော်ကျွန်တော်တို့ရှိကနှစ်ခုဘာနှစ်ခုယူသွားမှလဲပေါ့သူက Then Matanga Rishi said, because that person is serving you every day, two things the person is taking away from you, your bhakti and your sukruti. ဆိုတော့သူယူသွားမယ့်ဥစ္စာကသူကအမြဲတမ်းမင်းကိုစေဝါလုပ်နေတာဖြစ်တယ်မင်းရဲ့ဘက်တီကိုလည်းသူရသွားမယ်ပြီးရင်မင်းရဲ့စုကရတိကိုလည်းသူကယူသွားလိုက် Because when we take service from somebody, they also share part of our bhakti and sukruti. သူတို့ကနော်ကျွန်တော်တို့ရဲ့စေဝါကိုလူတယောက်ကလုပ်တဲ့အခါမှာအဲ့လူကနော်အဲ့လူကိုကျွန်တော်တို့ရဲ့ဘက်တီကိုလည်းမျှပေးရတယ်ကျွန်တော်တို့ရဲ့ကောင်းကျိုးကောင်းမှုကုသိုလ်ပေါ့စုကရတိကိုလည်းကျွန်တော်မျှပေးရတယ် When we serve senior devotees, what happens? We get a part of their bhakti, we get a part of their sukruti. ကျွန်တော်တို့ကြီးနေရပေါ့ကျွန်တော်တို့ကြီးတဲ့လူတွေကိုစေဝါလုပ်တဲ့အခါမှာလည်းသူတို့ရဲ့ဘက်တီသူတို့ရဲ့နော်စုကရတိတချို့ကျွန်တော်ရပါတယ် So the disciples became very worried. Really, Guru Maharaj? That means that person is taking away our punya, our sukruti. Oh, yes. ဆိုတော့အဲ့မှာဟုတ်လားတဲ့နော်ဒီလူကကျွန်တော်တို့ရှေ့ကနေပြီးတော့နော်ကောင်းမှုကုသိုလ်တွေအားလုံးယူသွားတာပေါ့တဲ့ဒါဆိုရင်ဒီဟုတ်တယ်ပေါ့မင်းတို့ပြောတာမှန်တယ်ပေါ့ But you also said that that person is giving us one thing. What is that one thing the person is giving us? သူတို့ဂုရုမာလာကမေးတာပေါ့နော်မတန်ကလေးရှိပေါ့ခင်ဗျားပြောတော့သူကျွန်တော်တို့တစ်ခုပေးတာရှိတယ်လေအဲ့တစ်ခုကဘာလဲ Oh, Guruji said that is asakti. You will become so attached to that person. Now from tomorrow, if that person will not clean, you will wait for that person. You will be eagerly looking for that person. You will develop attachment to that person. မင်းကိုသူတို့ပေးလိုက်မှာဗာပေးလိုက်မှာလဲဆိုအာဆက်တိပေးလိုက်မှာအာဆက်တိဆိုတာဘာလဲဆိုအဲ့ဒီလူပေါ်မှာထားတဲ့တန်ရုံးစင်ပေးလိုက်မှာလေမင်းအားနဲ့နောက်နေ့မင်းကိုစေပါလာလို့ဆိုအဲ့လူစေပါမလုပ်တော့ဘူးဆိုအဲ့စေပါလုပ်တဲ့လူကိုမင်းမျောနေလိမ့်မယ်အဲ့စေပါလုပ်တဲ့လူပေါ်မှာလဲအဲ့စေပါလုပ်တဲ့လူပေါ်မှာလဲ तू မရှိရင်မင်းမဖြစ်ဘူးဆိုတော့သူ့ပေါ်မှာတွေ့တာတဲ့စိတ်ကို तू ပေးသွားမှာဖြစ်တယ် So then Matanga Rishi, actually the name Matanga comes from, Matanga Rishi used to meditate on every anga of the Lord. That's why he's called Matanga. သူမတန်ကဆိုတဲ့နာမည်ကဘယ်လိုဖြစ်လာလဲဆိုရင်ဘုရားရှင်ရဲ့အင်္ဂါပေါ့ဘုရားရှင်ရဲ့အစိပ်ပိုင်းအားလုံးကိုသူကနေပြီးတော့နော်ဒီစိတ်နဲ့အာယုံပြုစည်းကြိုက်တဲ့သူ့ကိုမတန်ကအဲ့လိုခေါ်တာဖြစ်ပါတယ်တဲ့ So now Matanga Rishi said, go and search for that person who is taking away your sukruti. အဲ့မှာမတန်ကလေးရှိရပြောတာပေါ့သွားရှာမင်းတို့ဒါမတူလဲပေါ့ဒါဒီလိုလုံးတာမတူလို့ဆိုရအောင်ရှာ So this night the disciples, they acted as if they are sleeping, but they did not sleep, and they were waiting to see who is that person who is coming in middle of the night and cleaning the ashram. တို့ဒီတစ်ခေါက်ကျတော့အိတ်ချင်းအောင်ဆောင်ပြီးတော့သူလုံးဝမအိတ်ပဲနဲ့ဆိုတာဒါညမှာလာပြီးတိုင်ရှင်းလို့တာမတူလဲဆိုတာရအောင်ဖမ်းမယ်ပေါ့ And in the middle of the night, they caught Sabri Mata and brought her to Matangamuni. Here is the thief who is taking away our sukruti. အဲ့ဒါဆိုဖမ်းလိုက်တာပေါ့နော်ဆဗရိမာတော့ဖမ်းလိုက်တယ်ဖမ်းပြီးတော့ဒီမှာဒါဒီမိမပဲလောက်တာဆိုလို့ပြောတယ် So when Matanga Rishi saw her and heard everything from her, he decided to give her shelter and said, okay, you can be part of my ashram, you can live in my ashram. ဆိုတော့ねသူတွေ့တဲ့ခါမှာကျတော့မတန်ကလေးရှိကိုတိုင်းပါโอเคမင်းနေလို့ရတယ်ငါတို့နဲ့အာရှရမ်ထဲမှာပဲနေပြီးတော့ဆေးပါလုပ်လို့ရတယ်ဆိုတော့ခွင့်ပေးလိုက်တယ်တဲ့ And accepted her as his disciple. ပြီးတော့မတန်ကလေးရှိကိုတိုင်းကသူ့ကိုတပည့်အဖြစ်နဲ့လက်ခံပေးလိုက်တယ် So now the things were going on wonderfully. She was serving Guru and everything was very happy in her life. After many years passed, it was time for Guru to go back home, back to Godhead. ဆိုတော့နေပေါင်းများစွာဆေးပါလုပ်ပြီးတဲ့ခါကျတော့သူ့ရဲ့ဂုရုကဘုရားရှင်ရှိကိုသွားဖို့တကူအချိန်ရောက်လာတယ်တဲ့ So the celestial plane came for Matanga Rishi. He sat on the plane and he took all his disciples with him. ဆိုတော့ဒီဘောကနေပြီးတော့
ဘောကနေပြီးတော့လေးရင်ပြန်လိုမျိုးပေါ့နော်မြန်မာရောက်လာတဲ့ခါကျတော့သူ့ရဲ့တပည့်တွေအားလုံးခေါ်သွားလိုက် So Sabari said, but Guru Maharaj, what about me? Can I not come also with you? ဇာဝတိကမေးတာပေါ့ကျမရောလိုက်လို့မရဘူးလားပေါ့နော်ဆိုတော့မေးတယ် He said, no. တော့သူကမေးပြောတာပေါ့နော်ဘာတန်ကလေးရှက်ပြောတယ်မရဘူးလေ Oh, are you not happy with my seva? ဒါနဲ့သူကမေးတာပေါ့ဇာဝတိမာတာကျွန်တော်စေဝါလုပ်တာမကြိုက်လို့လား Matanga Muni said, no, I'm very happy with your seva. ဘာတန်ကလေးရှက်ပြောတယ်မဟုတ်ငါမင်းစေဝါလုပ်တာတအားကြိုက်တယ် Matanga Rishi said that all my disciples served me very nicely, but the way you served, the Lord is going to come and see you. တော့စေဝါလုပ်တဲ့ငါတပည့်တွေအားလုံးရှိတယ်အားလုံးသဘောကျတယ်ဒါပေမဲ့မင်းလုပ်တဲ့စေဝါရဲ့ပမာဏရဲ့အနေထားအဆင့်တန်းဟာလေဘုရားရှင်ကိုယ်တိုင်မင်းကိုလာတွေ့မှာဖြစ်တယ် Said, oh Sabari, you are very fortunate. I'm going to see the Lord, but Lord will come to see you. ဆိုတော့မတန်ကလေးချက်ပြောတာပေါ့နော်ငါကတဲ့မင်းအရန်ကန်ကောင်းတယ်ပေါ့ဇာဗရီပေါ့နော်ငါဘုရားရှင်ကိုပေးဖို့သွားမှာတယ်ဘုရားရှင်ကမင်းကိုပေးဖို့လာမှာ You will be part in Lord's Leela. မင်းဟာတဲ့ဘုရားရှင်ရဲ့ဇတ်တော်တွေမှာပါဝင်ခွင့်လည်းရ Sabri became very happy and keeping full faith on Guru Vakya, on Guru's words, she stayed back. ဆိုတော့ဒီဂူရုပြောတဲ့စကားကိုအပြည့်ဝတရားရဂိုင်နှုံးယုံကြည်မှုအပြည့်နဲ့သူကဒီမှာပဲနေခဲ့တယ် Now look at it. Every single day Sabri Mata is waiting because Guru Maharaj said that Ram and Lakshman will come. So every day she is waiting, Lord will come, Lord will come, decorating the courtyard, decorating the pathway. တော့ဇာဗရီမာတာဟာတော့သူ့ရဲ့ဂူရုပြောတဲ့စကားကိုနားထောင်ပြီးတော့ဒါမှလည်းလက်ချပနဲ့လာပြီးတော့နေတိုင်းဆိုကြိုဆိုဖို့တော့ကိုလုပ်တယ်နေတိုင်းပြင်ဆင်ထားတဲ့လမ်းတွေခင်းထားတယ်ပန်းတွေခင်းထားတယ်အဲ့လိုမျိုးအများနဲ့လုပ်ခဲ့တယ် Days after days passed, weeks passed, months passed, years passed, almost 1,000 years. တဖြည်းဖြည်းရက်တွေကြာလာတယ်လတွေကြာလာတယ်နှစ်တွေကြာလာတယ်အဲ့လိုနဲ့ကြာနှစ်ပေါင်း1000ကျော်ဖြစ်လာတယ် Now you may think 1,000 years, how can somebody live? But yeah, Treta Yuga, they used to have a long life. တော့အသက်1000ဘလို့နေတာလဲပေါ့မဟုတ်ဒေတာယုကမှာအဲ့လိုနေလို့ရတယ် She became an old woman, but every day with enthusiasm, she's waiting for Lord Ram and Lakshman to come. ဆိုတော့သူကတောက်လျှောက်အဲ့မှာနေနေတာပေါ့နော်ဘာလို့ဒီရာမနဲ့လက်ချွန်းနဲ့လာမယ်အသက်ကအားကြီးသွားပြီဒါပေမဲ့လည်းပါလို့သူယုံကြည်မှုအပြည့်ရှိတယ်သူကူပြောတာလာကိုလာမယ်ပေါ့ Every day she plucks berries, plucks flowers, decorates. With enthusiasm she waits, patiently she waits, but Lord does not come. No problem, maybe he will come tomorrow. Again in the morning she gets up in the morning, takes bath, again does the same routine. Lord has not come. No problem, take rest, again next day morning. Like that for years together she was doing. သူဘယ်ဒီတွေခူးတယ်ပန်းလေးတွေခူးတယ်ဆေးပါလုပ်တယ်စောင့်တယ်ဘုံတော်စင်းစင်းလုပ်ထားတယ်မလာဘူးဒါဆိုရင်နောက်နေလာမယ်ပေါ့နောက်နေလာမယ်ဆိုလို့လုပ်တယ်အဲ့လိုပဲနေတိုင်းလုပ်ပြီးတော့သူဘာလုပ်လဲဘလောက်ပဲကြာကြော်တယ်အေးစေးစောင့် Patience and enthusiasm, they are very important qualities in bhakti. စိတ်ရှည်မှုနဲ့နော်အာတိတစိတ်အားပြင်းပြမှုပေါ့နော်ဒီနှစ်ခုဟာဘဂတိမှာအမှန်တမ်းအရေးကြီးတဲ့နှစ်ခုဖြစ်ပါတယ် If you have only patience, then you will become lazy. It is tamasic. နော်စိတ်ရှည်တာတစ်ခုတည်းပဲပေါ့စိတ်ပဲရှည်ပြီးတော့စောင့်တာတစ်ခုပဲလုပ်နေမယ်ဆိုရင်ဘာဖြစ်သွားမလဲဆိုတော့အဝိဇ္ဇာကိုဖုံးပြီးတော့ကျွန်တော်ကဘာဖြစ်သွားမလဲဆိုတော့ဘာမှဖြစ်လာမှာမဟုတ်ဘူး What is the point of chanting today? I can chant tomorrow also. Let's be patient. That is tamasic. ရပါတယ်ဒီနေ့ပတိစိတ်မဲ့စားမနှက်ပြန်လိုက်စိတ်လို့ရတယ်လေစိတ်ရှည်ပေါ့အေးစစ်ပေါ့ဘုရားပေးသွားမှာမဟုတ်တာဆိုတော့မနှက်ပြန်မှာစိတ်မဲ့ဆိုလည်းရတယ်တဲ့အဲ့ဒါဟာတဲ့ဒါ tamasic ပေါ့နော်ဒါအဝိဇ္ဇာကိုဖုံးတာဖြစ်တယ် But if you have no patience and only enthusiasm, that is rajasic. စိတ်ကမရှိဘူးပေါ့နော်စိတ်အားပြင်းပြမှုတွေပဲများနေတယ်ပေါ့အဲ့ဒါဆိုရင်လည်း rajasic လို့ခေါ်တယ်ယမတ်ကိုကြီးလွှားနေတာဖြစ်တယ် I want to do this, I want to do that, there's no patience, nothing, like just now it has to happen. This is bhakti in mode of rajas. စိတ်ရှည်မှုမရှိဘူးအခုမဖြစ်မှရမယ်အခုလုပ်မှရမယ်အခုသွားမှဖြစ်မယ်အခုအဲ့လိုမျိုးပေါ့အဲ့လိုမျိုးဆိုရင်ဒါပါလဲဆိုတော့ယမတ်ကိုလွှမ်းနေတာဖြစ်တယ် But if we have both patience and enthusiasm, it is bhakti in mode of sattva. ဆိုတော့ကျွန်တော်တို့မှာစိတ်လည်းရှည်မယ်နော်စိတ်အားပြင်းပြမှုလည်းရှိမယ်နှစ်ခုလုံးရှိမယ်ဆိုတော့အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ bhakti ကိုကျွန်တော်က sattva ကိုကောင်းမြတ်ခြင်းကိုလည်းလုပ်တယ်လို့ခေါ်ပါတယ် We should have enthusiasm for seva. At the same time, if it doesn't happen, no problem. Patience. ကျွန်တော်တို့စိတ်ဟောပေါ့အာဒီတာပြင်းပြမှုလည်းရှိရမယ်တစ်ချိန်တည်းမှာပဲစိတ်လည်းရှိရမယ်နော်ဒီနေ့မရဘူးဆိုလည်းကျွန်တော်စိတ်ရှိရမယ်
These qualities attract Lord's mercy. ဆိုတော့ဒီအရေးချင်းပေါ့ဒီအရေးချင်းကဘုရားရှင်ရဲ့မေတ္တာကိုကျွန်တော်တို့ရှိကိုကြောက်အောင်ပို့ပေးမှာဖြစ်ပါတယ် And just imagine her faith on Guru's word. Even for once she did not doubt. Already 1,000 years passed. Maybe my Guru Maharaj, some mistake of communication. I don't think Ram and Lakshman are going to come anymore. နော်သူဘာပဲပြောပေါ့နော်သူရဲ့ဂုရုမာရရဲ့စကားကိုလုံးဝတရားရခိုင်နှုန်းယုံတယ်ပေါ့နှစ်ပေါင်း1000ရှိပြီမလာသေးဘူးအဲ့ဒါတော့မှသူစိတ်ထဲမှာတော့မပြင်းပါဘူးအဲသူတခုများမားသွားတာလားငါ့ရဲ့ဂုရုကမားပြီးတော့ပြောသွားတာသူလုံးဝမရှိဘူးသူရဲ့ဂုရုရဲ့စကားကိုအပြည့်အဝယုံကြည်ပြီးတော့သူတောက်လျှောက်ကြည့်သူရအောင်စောင့်တယ် I remember one past time there was one Guru, one of his disciples came to him and said that no matter whatever he is eating, he's feeling very weak. So what to do? ဆိုတော့ဂုရုတစ်ပါးပေါ်မှာတည်းရတတိရတယ်ပေါ့နော်ဆိုတော့သူဘာပဲစားပါဖြစ်နေသူအမြဲတမ်း weak ပဲဖြစ်နေအမြဲတမ်းအားနည်းသလိုဖြစ်နေတယ် And the Guru said, stop eating, absolutely. ဒါနဲ့ဂုရုကပြောတယ်ပေါ့ဒါဆိုရင်တော့မင်းစားတာကိုလုံးဝရပ်လိုက် The other people who were sitting around said, this Guru has become mad or what? First of all, this person is weak. He's not eating, whatever he's eating is not getting strength. Now he stops eating, he may die. ဆိုတော့ဘေးမှာရှိတဲ့လူတွေကဘာပြောလဲဆိုတော့ဒီဂုရုယူများယူသွားပြီလားပေါ့ငကိုတည်းကအစားတောက်ကအစင်မပြေလို့တော့အားပြက်နေတာဘာမှမစားနဲ့လို့ပြောတဲ့ခါကျတော့ဘယ်လိုလုပ်သွားပြောဒီလူကအားရှိတာမှလည်းပြောကြတယ်ဘေးရလူတွေက But this person had full faith on Guru Vakya. He stopped eating. ဆိုတော့ဒီလူကကျတော့ဘာဖြစ်လဲဆိုတော့ဒီဂုရုပြောတဲ့စကားကိုသူကတရားရခိုင်နှုန်းယုံတယ်ယုံတဲ့ခါကျတော့သူကဂုရုပြောတဲ့စကားကိုတော့ပြီးတော့လုံးဝစားတော့ရပ်လိုက် And after 1 week, he regained his health and became happy and healthy. တော့တပတ်လည်းကြာအောင်သူကတခါတည်းတော့ကျမ်းမာပြီးတော့တခါတည်းတော့အားတွေခွန်အားတွေအပြည့်နဲ့ဖြစ်လာတယ် So everybody asked, how did this happen? How did this happen? တော့အားလုံးကမေးကြတယ်ပေါ့ဒါဘယ်လိုဖြစ်တာလဲဒါဘယ်လိုဖြစ်တာလဲ Then the Guru explained that actually there are some worms in his body. Whatever he's eating, the worms are getting strength and they're becoming strong and making him weak. ဆိုတော့အဲ့မှာဂုရုကရှင်းပြတာပေါ့နော်ဒီကောင်ရဲ့ခန္ဓာကိုယ်ထဲမှာပိုးကောင်တွေရှိနေတာဒီကောင်ဘာပဲစားအဲ့ဒီပိုးကောင်တွေကစားပြီးတော့ပိုးကောင်တွေပဲခွန်အားရှိနေတာ तू ကကြတော့အားပြက်နေတာ But when he stopped eating, the worms starved, and by starving they died. ဆိုတော့ तू ဘာမှမစားဘဲနဲ့နေတဲ့ခါကျတော့အဲ့ဒီပိုးကောင်တွေကအစာမရှိဘဲနဲ့တိမ်သွားကြတယ် And he regained his health back. အဲ့ဒီခါကျမှဒီလူကပြန်ပြီးတော့စားတဲ့ခါကျတော့ तू ကခွန်အားရှိလာတာဖြစ်တယ် So sometimes some instructions of the Guru at the outset may mean like, it's not making sense. တော့တခါလေကျရင်ဂုရုကပြောလိုက်တဲ့စကားတော့အပေါ်ကြည့်မယ်ဆိုရင်အတိတ်ပဲမရှိသလိုပဲ Just because it's not making sense to us does not mean that it does not have sense. ကျွန်တော်တို့အတိတ်ပဲမဖော်နိုင်တာနဲ့ကျွန်တော်တို့ကအဲ့ဒီစကားကအတိတ်ပဲမရှိဘူးဆိုတာတော့မဟုတ်ပါဘူး It's just that as of now it's not making sense to us. အခုလောလောဆယ်ကျွန်တော်တို့အတိတ်ပဲမဖော်နိုင်သေးတာဖြစ်ကောင်းဖြစ်မယ် We should just have patience. တကယ်လို့များကျွန်တော်တို့စိတ်ရှည်ခဲ့မယ်ဆိုရင် We should not have doubt, Sankshaya Atma. We should not have so much Sankshaya. And if we have Sankshaya, clarify it. Don't carry in your mind. တကယ်လို့တန်တရားတွေရှိလာမယ်ဆိုရင်လည်းအဲ့တန်တရားတွေကိုရှင်းပြပါတယ်ဘာလို့မှအဲ့တန်တရားတွေကိုကောင်းထဲမှာတည့်ထားမနေပါ I just remember in my personal life, many years ago, one devotee had come for Mangalarti. ဆိုတော့မာတာကြီးရဲ့ကိုယ်ပိုင်ဘဝမှာဖြစ်ခဲ့တဲ့အဖြစ်အပျက်လေးတစ်ခုသတိရပါတယ်တဲ့လွန်ခဲ့တဲ့နှစ်ပေါင်းတော့ကြာပါပြီတဲ့အဲ့မှာမင်္ဂလာတီကိုဒီဗိုလ်တီတယောက်လာ So after Mangalarti, I started counseling him. I'm very happy you came for Mangalarti today. Why can't you come every day? ဆိုတော့ဘောမင်္ဂလာတီတွေ့တော့မာတာကြီးကပြောတာပေါ့နော်ဒါပြောမင်္ဂလာတီတွေ့တော့ဝမ်းသာတယ်ပေါ့ဘာဖြစ်လို့နေတိုင်းမလာတာလဲပေါ့ So I started giving him full 1 hour lecture why Mangalarti is important, why he should come every day. တော့မာတာကြီးကသူတနားကြီးတော့လက်ချပေးလိုက်တယ်ပေါ့နော်ဘာဖြစ်လို့မနာထားတင်တယ်မနာဘာဖြစ်လို့မင်္ဂလာတီလာတင်တယ်ဆိုတော့ရှော့ပြောတာလေ I see when I was a young girl, 2.5-year-old, from that time my grandmother used to take me, we were Gujaratis, going for Haveli Darshan, Mangalarti. When I was a student, I used to go like that. I was trying to inspire him by giving my example. မာတာကြီးကသူ့ရဲ့ကိုယ်ပိုင်အဖြစ်အပျက်ကိုပြောပြီးတော့အဲ့လူကိုပြောပြတာပေါ့ဗျာငါနှစ်ခွဲကြရပေါ့နော်ငါအဝေးယူသွားပြီးတော့မင်္ဂလာတီတက်ခဲ့တာငါအဖွာခေါ်သွားတယ်ဘယ်လောက်ထိအရေးကြီးတယ်ဘာညာပေါ့အကုန်လုံးပြောပြတာပေါ့နော် So as a school girl, I used to go regularly. As a college girl, look at me with so much services and responsibility. Also, somehow I make it a point to be there in front of the Lord early in the morning. ငါကျောင်းသားပေါ့ကျောင်းသူဘွားတော့လည်းတွားတယ်ပေါ့နော်ငါ
college တက်တဲ့အချိန်မှာလည်းသွားတယ်ပေါ့နော်ဘယ်လောက်ပဲအလုံးများများပေါ့နော်မင်္ဂလာတီဆိုတော့ရောက်အောင်သွားတယ်ပေါ့ဘုရားရှိမှမတက်ရက်ပြီးတော့ဘုရားကိုမြင်ဖို့တော့ငါရောက်အောင်သွားတယ်ဆိုတော့သူစူးစမ်းပြီးတော့သူအဲ့လိုရှင်းပြ He was very happy. Yes, Mataji, from tomorrow I'll come every day. အဲ့လိုအရန်ပြောသွားတယ်မနေ့ဖြန်နေဆက်ပြီးတော့ကျွန်တော်လာဖို့လာမယ်ဗျာတဲ့ Next day morning, he came for Mangalarti. နောက်တစ်နေ့မနေ့ကျတော့မင်္ဂလာတီရောက်လာတယ် But I was not there in Mangalarti. အဲ့ဒီမှာကျတော့မာတာကြီးကမင်္ဂလာတီမှာမရှိဘူး He thought, what is this? Yesterday, Mataji gave full 1 hour lecture why we should come for Mangalarti, and today she is only not there in Mangalarti. မနေ့ကပဲပေါ့နော်ဒီလောက်မင်္ဂလာတီအရေးကြီးတယ်နေတိုင်းလာမယ်လို့ပြောပြီးတော့အခု तू ငါ့ကိုပြောပြီး तू ဘာဖြစ်လို့ဒီနေ့မရှိတာလဲပေါ့အဲ့လိုစဉ်းစား So instead of concentrating on Mangalarti, he was going on looking at the door. Maybe she'll come late. Maybe she'll come. Why she has not come for Mangalarti? So तू ဘုရားရှိမှရှိပြီးတော့ဘုရားရှိခိုးရမယ်ဆိုမင်္ဂလာတီမှာမာတာကြီးကိုလိုက်ရှာတယ်မာတာကြီးကမတွေ့တဲ့ခါကျတော့ခဏနေကြိုင်လာမနေနဲ့ခဏနေကြိုင်လာမနေတော့တခါကိုလန်းလန်းကြည့်နေတယ် So instead of focusing on the Lord, he was thinking, yesterday she told big things. I never miss Mangalarti. I never miss Mangalarti. And she has not come for Mangalarti. မနေ့ကကျတော့အကြီးတွေပြောတယ်တခါမှမင်္ဂလာတီမပြောက်မင်္ဂလာတီမပြောက်ဆိုတော့အခုကျတော့ဒီနေ့ကျတော့မင်္ဂလာတီမလာဘူးသူကိုယ်တိုင် After Mangalarti was over, my secretary, Jyoti, she was there. So one other devotee also went and asked Jyoti Mataji, why Mataji has not come for Mangalarti today? မာတာကြီးရဲ့ secretary ရှိတာပေါ့နော်ဂျိုဒီမာတာကြီးကိုသွားပြီးတော့မေးတာပေါ့နော်ဘာဖြစ်လို့မင်္ဂလာတီမာတာကြီးမလာတာလဲပေါ့ So Jyoti said, no, Mataji is not supposed to come. She's out of altar, so she'll not come for 3 days for Mangalarti. မာတာကြီးကတော့ဒါသူပုံမှန်3ရက်လောက်ပေါ့နော်ဘုရားရှိကိုလာဖို့မရှိဘူးပေါ့အဲ့လိုမျိုးရှင်းပြတယ် Oh, is it? And he went away happily. အဲ့ဒါနဲ့သူကဘာပြော okay စိတ်ချတဲ့သူပြန်သွားလိုက် But this devotee did not ask anybody. And whole day he was thinking in his workplace also, why Mataji did not come for Mangalarti? Why Mataji did not come? တော့ခုနဟိုလူကတော့တီးပြီးတော့ပြန်သွားတာပေါ့နော်သူက okay မလာဘူးပေါ့ဒီလူကဘာမှလည်းမမေးဘူးပဲနဲ့တော့ဘာလို့မလာလဲဆိုအလုပ်ထဲမှာလည်းသူကဒါပဲစဉ်းစားနေတယ် But by the time he came to know about in the evening, then he felt very bad that whole day I thought so many things unnecessarily. ဆိုညနေကျမှသူတီးသွားတဲ့ခါကျတော့အော်တနေ့ကငါမှတည်းယူသွားပြီးတော့အထင်လွဲပြီးပါလားဆိုတော့သူစိတ်မကောင်းဖြစ်တယ် Then he wrote a 2-page email to me. I did aparadha. I thought so many things. Please forgive me, Mataji. ဆိုတော့ email ကိုနှစ်မျက်နှာအလောက်ရှေးရေးပြီးတော့တောင်းပန်တယ်ကျွန်တော်မားသွားတယ်ပေါ့ကျွန်တော်ဘာတွေလဲမသိဘူးရှောက်စဉ်းစားတယ်မှာတည်းယူပြင်မာမိတယ်ပါညာဆိုတော့အကုန်လုံးရေးပြီးတော့တောင်းပန်တယ် So then I was telling him that, we should be very careful. If there is anything in our mind, don't unnecessarily waste your time. Clarify it. Look at this devotee. He asked Jyoti Mataji and he was happy whole day. You did not ask and you kept on thinking about it whole day in your mind. ဆိုတော့အခုမန်တိုင်းပြောပြတာပေါ့နော်သူပြောပြတယ်ဒီခေါင်းထဲမှာဘယ်တော့မှအဲ့လိုမျိုးပေါ့တန်တရားဝင်လာရင်မထားနဲ့တော့မေးချက်ရှိတော့မေးလိုက်အခုနောက်ဟိုမှာဟိုတယောက်ဆိုရင်မေးလိုက်တော့သူတိသွားတယ်ခေါင်းထဲပေါ့သွားတယ်ခင်ဗျာမမေးဘူးမမေးတဲ့ခါကျတော့တန်တရားတစ်ခုရှိလာတယ်ဆိုရင်ခေါင်းထဲမှာရှိလာတယ်ဆိုရင်မေးပြီးတော့ရှင်းလိုက်ပါ See, in our spiritual life, there are only 2 problems that can come. ဆိုတော့ကျွန်တော်တို့ရဲ့ bhakti ဘဝမှာတဲ့ပြဿနာနှစ်ခုပဲရှိပါသေးတယ် Many times devotees ask, why am I losing the taste? Initially, I used to enjoy the first day in ISKCON, very beautiful. Why slowly my taste is going down? တော့တကယ်လေးကျရင် bhakta တွေကမေးကြတယ်ပေါ့နော်ကျွန်တော်အရင်တော့ဗျာတဲ့ဆက်ချင်းလုပ်တဲ့ကျွန်တော်တို့ကစေပါဦးတအားပေါ့အရသာရှိတယ်ပေါ့နော်ကျွန်တော်အမတန်မှနော်ဟွာဖြစ်တယ်ပေါ့အခုတပြေးအဲ့ဒီအရသာတွေကမရှိတော့ဘူးပဲတပြေးပျောက်သွားသလိုပဲလို့အများကြီးပြောကြတယ် Only 2 problems, sin and aparadha. ပြဿနာနှစ်ခုပဲရှိတယ်တစ်ခုကအကုသိုလ်နောက်တစ်ခုကအပရာဒ် Just like when we are driving car, there can be only 2 problems. ကားမောင်းတယ်လို့ပါပဲကားမောင်းရင်လည်းပြဿနာနှစ်ခုပဲရှိတယ် Either you will dash the car with somebody else, ကားကိုတယောက်ကိုသွားပြီးတော့ဝင်တိုက်မယ် or you'll not be able to drive properly if it's raining too much, then you have to go on using wiper because you can't see the way properly. အရန်မိုးရွာတဲ့အခါကျရင်ကျွန်တော်ကဘိုက်ပါကောင်းကောင်းမလုပ်နိုင်တဲ့အခါကျတော့မမြင်နိုင်တာမျိုးဖြစ်နေတယ်တကူကဝင်တိုက်ရင်တိုက်မယ်မတိုက်ရင်နောက်တစ်ခုကမမြင်နိုင်တာဖြစ်နေ This is sin and aparadha. Sin is like that water. Continuously, you're not able to see things properly because of performing sinful activities. အကုသိုလ်လုပ်တဲ့အခါအကုသိုလ်တွေလုပ်တဲ့အခါကျတော့နော်ဒီဘာကိုကြည့်ဘာကိုပဲကြည့်တော့ကြည့်နေဘာမှမမြင်ရဘူးပေါ့နော်ဘာပြီးလုပ်တဲ့အခါ And dashing into somebody else's car is like doing aparadha to other devotees. တယောက်ကိုဝင်ပြီးတော့တိုက်မိတယ်ဆိုတာကတော့ဒါအပရာဒ်နဲ့တူပါတယ်တဲ့ဘက်တတယောက်ကိုသွားပြီးတော့စော်ကားမိတာပေါ့နော် So this is how accident happens in our Krishna conscious life. Krishna လို့တတိမှာကျွန်တော်တို့နော် accident ပေါ့နော်ဒီဖြစ်တယ်ဆိုတာဒီဒါမျိုးတွေပဲဖြစ်တာဖြစ်ပါတယ်
So we should be very careful, not unnecessarily engage in overthinking and make aparat towards devotees. ကျွန်တော်တို့ဒါကြောင့်ဒါအသတိထားမယ်လေကျွန်တော်တို့ဘက်တရီအကြောင်းကအများကြီးရှောက်စဉ်းစားပြီးတော့ဒီလူကတော့ဒီလိုဖြစ်မယ်ဖြစ်မယ်ဆိုတော့ကျွန်တော်အပရာလို့မရဘူးလေ So now, I mean, there's so many other things I want to tell you, but I think it's already, time is getting up, so I'll try to make it short. So finally, she did so nice seva, and she had so much faith on the Guru's words. She did not have even little iota of doubt that my Guru has told, but will Ram come or not? With full faith and patience, she waited for Lord Ram to come. ဆိုတော့ဆရာကတော့တော့ရှောက်နော်လုံးဝတန်တရားမရှိပဲနဲ့နော်သူဂုရုပြောတော့လုံးဝတန်တရားဇိုးတစည်းမှမရှိပဲနဲ့သူဘာလို့လဲဆိုတော့နေတိုင်းစေပါလုပ်ပြီးတော့လုံးဝစိတ်ရှည်လက်ရှည်တဲ့သူကတော့အာတိတပြင်းပြသွားတယ်နေတိုင်းဆောက်ပါတယ် When she used to decorate the pathway every day, the other nearby hermitages, saints and sadhus, they used to walk around and make fun of her. Look at her, again she's decorating, and they used to laugh at her and go away. နော်ပေါင်းချင်းမှာရှိတဲ့ကျောင်းသင်္ကန်းမှာရှိပါတယ်ဆိုတော့သူတော်စင်ဒီရှိမှုနေတွေကကျတော့သူ့ကိုကြည့်လို့ကြည့်တယ်တွေ့တော့နေဒီနေ့လည်းလှုပ်ပြန်ပြီမနေ့ကလည်းလှုပ်တယ်ဒီနေ့လည်းလှုပ်ပြန်ပြီဘာတွေလုပ်နေမှလည်းမသိဘူးသူ့ကိုကြည့်လို့ရီးကြတယ် But she never bothered about why people are laughing at me, what this person will say, what that person will say. သူဘရောမှစိတ်မပူဘူးလေဒီလူကငါ့ကိုဘယ်လိုပြောမလဲကိုလူကငါ့ကိုဘယ်လိုပြောမလဲငါ့ကိုရီးကြတယ်ဘာညာသူလုံးဝစိတ်မပူဘူး So this is also a very important lesson in our sadhaka's life also. Many times people may make fun of us, they may pull our legs, they may criticize us, but we should not leave our sadhana bhakti. ကျွန်တော်တို့တအားသတိထားမှာပေါ့နော်ကျွန်တော်တို့ရဲ့ဘဝမှာလည်းသာသကတွေရဲ့ဘဝမှာလည်းတဲ့ကျွန်တော်တို့တချို့ကဟာတာလောက်ကြမယ်တချို့ကကျွန်တော်တို့ပြောင်းပြက်တွေပြောမယ်တချို့ကမကောင်းတာပြောမယ်အဲ့ဒါတွေအားလုံးကိုကြည့်ပြီးတော့ကျွန်တော်ဘဝကိုတိဆောက်လို့မရပါဘူး See, the sad part is whole life we keep worrying what people will think about me, what people will think about me. But at the end of our life, we'll understand that nobody was thinking about us. They were busy with their own life. တကယ်တမ်းဆိုကျွန်တော်ကဗာစဉ်းစားလို့ဆိုဘဝမှာလေဟိုလူကငါ့ကိုဘယ်လိုထင်လဲဒီလူကငါ့ကိုဘယ်လိုထင်လဲလို့ကျွန်တော်စဉ်းစားနေကြတာတကယ်တမ်းကလည်းဘယ်သူမှကျွန်တော်တို့အကြောင်းကိုမစဉ်းစားဘူးလေသူတို့အားလုံးကသူတို့ဘဝကိုသူတို့စဉ်းစားနေကြတာ And we wasted our entire life thinking like that. ကျွန်တော်တို့ကပဲသူတို့အကြောင်းကိုစဉ်းစားပြီးတော့ကျွန်တော်တို့ဘဝကုန်သွားတာ So Sabari was not bothered. She continued her sadhana bhakti with full faith. ဆရာကြီးမသားကတော့ဘာမှစိတ်မပူပဲနဲ့သူ့ရဲ့စေပါကိုတော့ရှောက်ယုံကြည်မှုအပြည့်နဲ့လုပ်သွားတယ် Now finally Lord Ram starts, walking towards Sabari's ashram. တော့ဆုံးမှာဘုရားရှင်ရမ်ကဆရာကြီးမသားရဲ့အာရှရမ်ကိုလမ်းလျှောက်လာတဲ့ခါ And what Ram and Lakshman hear is every tree, every creeper, every leaf there is chanting Ram, Ram, Ram. နော်ဒီနော်အကုန်လုံးအဲ့မှာရှိပါတယ်ဆိုတော့တစ်ပင်နေပါတယ်ညာတွေအားလုံးကလည်း ram ဆိုပြီးတော့ရွတ်ဆိုနေတာကိုသူကြားတယ်တဲ့ So Ram and Lakshman were thinking, did we enter into some mystical, magical place? Why is everybody here chanting Ram, Ram? ဆိုတော့ဘာဖြစ်လို့ပေါ့နော်ဒီလူတိုင်းက ram ဆိုပြီးတော့ရွတ်ဆိုနေကြတာလေဆိုပြီးတော့နော်ဒီ ram ကြီးတို့ဘာလို့လဲစဉ်းစားတာပေါ့နော် Actually, when we hear that, we may feel, is it really possible? The trees chanting Ram, Ram? ကျွန်တော်တခါလေးကျရင်စဉ်းစားမယ်ပေါ့နော်ဒါဒီ ram ဆိုပြီးတော့ပေါ့နော်ဒီဟိုတစ်ပင်နေပါတယ်ညာတွေကပြောတယ်ဆိုတာဖြစ်နိုင်ပါမလားပေါ့ Yes, they can. In fact, the recent proof is many years ago there was a devotee in Maharashtra called Janabai. တော့ Janabai ဆိုတဲ့ပုဂ္ဂိုလ်တယောက်မဟာရာရှ်ထမှာရှိခဲ့ပါတယ်တဲ့ She used to make cow dung cakes. ဆိုတော့သူကဘာလုပ်လဲဆိုတော့ဒီနွားရဲ့နောက်ချင်းနဲ့နော်ဒီဟိုလုပ်တယ်အိမ်မို့လိုမျိုးလုပ်တယ် So the cow dung cakes are put on the wall, is it not, for drying? ဆိုတော့သူကဒီနိုင်ရနေမှာကတ်တာပေါ့ဒီကိတ်လိုမျိုးအတုံးလေးလုပ်ပြီးတော့ So somebody stole her cow dung cakes. တချို့ကသူအဲ့ဒါခိုးသွားကြတယ် So she went to the king to complain that somebody has stolen my cow dung cakes. ဒီပေါ့ကျွန်မလုပ်ထားတဲ့အတုံးတွေကိုနော်ခိုးသွားတယ်ဆိုတော့ဘယင်ကိုသွားတိုင်တယ် So when they brought the other lady, she said, no, I have not stolen. These are my cow dung cakes. တော့ခိုးလိုက်တဲ့မိမကိုခေါ်လာတဲ့အခါကျတော့အဲ့မိမဘာပြောဆိုမဟုတ်တဲ့ဒါတဲ့ကျွန်မအတုံးတွေပေါ့နော်ကျွန်မဘယ်သူရှေ့မှာခိုးထားတာမဟုတ်ဘူးတဲ့ Now the king was thinking, how should I sort out this problem of cow dung cakes? နော်ဒီဘယင်စဉ်းစားတာပေါ့နော်ဒီအတုံးတွေကိစ္စနွားနောက်ကြီးတွေအတုံးတွေကိစ္စကဘယ်လိုရှင်းမလဲပေါ့ The minister said, I can sort it out in 1 minute. ဒါမှရှိတဲ့ဝန်ကြီးကဘာပြောဆိုကျွန်တော်10မိနစ်နဲ့ရှင်းပေးမယ် How? ဘယ်လိုရှင်းပါလဲ It's very simple.
if you take every cow dung cake and put it next to your ear, every cow dung cake that is made by Janabai, the sound will come Vitthal, Vitthal, Vitthal. So the guy low there, Eddie now Gio you will not Nana Capio not home. The guy Jana by a low terrace, the Java to a Payashi put up it to a Vittel so that job. So yeah, when we chant, even the non-living things also take up that mood. So the gay man be body, the general the gay Payashi and Amado, the gay Jute Kamade, Tameri on my Eddie at In time fact, was so big of your janet. in Rani Dharamshala, where Gaur Kishodas Babaji Maharaj used to chant, everything there used to chant Hare Krishna Mahamantra with him. Gurgushudal Baba in Niger and Yamashiba Ashrama in a two so be so mono. I papa Lemashiba that she Tameri, I don't know, do not do like so. One day when Gaur Kishodas Babaji Maharaj was in Vrindavan, his disciple thought, let me go to Rani Dharmashala and chant alone, happily, nobody will disturb me. So Gurgushudal Baba in the bed of Balo Lesro. To Gurgushudal Baba, when I'm a duality, but do Ashrama, Duma machine, but they are easy time, but he's even the Dwala. So when his disciples started chanting Hare Krishna, thousands people together are saying Hare Krishna. He looked around, but there is nobody. Why is this? Why? Where is this voice coming from? But he said, Hare Krishna to you. Duma machine, I mean, she did me, Duma Tom Yazwani, you take a time to jar. He again said Hare Krishna. Again, thousand voices. Hare Krishna. So to help Hare Krishna, I'm a town at Tantola, Hare Krishna. Then he understood that every little kana, dust particle also there was chanting Hare Krishna, because Gaur Kishodas Babaji Maharaj, that was his chanting place, regular chanting place. So Adima Shiva, there's a Pomon, the Mosi Yaroma. No, to Hare Krishna, the Unijari, Babu Ainia, go with the Baba, he said, so now when this chanting is going on, they were very surprised, and Ram and Lakshman, they started walking inside the kutir of Sabri. Ram Lachman, I'm not only I'm Yodaro, Kutido when I got Ram Lachman Neolua. So finally, Sabri Mata became very happy. Finally, she's seeing Lord face to face. So immediately she gave asana to the Lord and then started offering flowers and fruits to the Lord. So I be Sabri Mata, young one that I want to hang in it, hang in it, see what look day. So we all know that, of course, it is not there in Valmiki Ramayana, but in Tulasidas Ramacharitra it is mentioned that Sabri started eating the berries herself, tasting them, and then offering it to Lord Ram. Valmiki Ramayana Maro Power, Tulasidas Ramayana Maro Pare, two Pura in Sabi, Doma Bedi, Ramji, Kaulama Kaula Chibi, to trade the Sosali Pava. So, of course, he's a supreme Lord, but he's so happy to take that berries from Sabri because she was giving it with so much love and devotion. So, the Bhagavan would archit it over no. So, dia Tukura in Noma, Kaula Magona sensitive to Payao, second hour. Lord proved it, what he said in Gita, Patram Pushpam Phalam Toyam Yome Bhakta Pranashati Tadaham Bhakti Upaharat. If you give it Bhakti, Ashnami Pretatmana, I will accept. So, we are saying, Kurang wa Gita Malabiyota Barabano. Now, chip the same people, let can be Malabiyota. It's not about the content, it's about the intent. With what intention and affection she was giving, Lord has accepted that bhava, bhavagrahi Janardhana. So, Papa less I give it you, Baji, you had just a pay less of Pubido Yiti Barre. No. General pay the Bava, General pay the Bava of Payasha, those on a bit, that Bava Gregi Janardana Lukora Pite. So, can we also do that from tomorrow in the Rajaboga kitchen? Because Lord is bhavagrahi, maybe we can taste a little bit, it's nice or not, and then offer it to Him. So, Payasha Bava Grace or General Labia Jai, Sabi on a Rajboga Chedaka, and was Sabi the chapter Yamatenare. No, we cannot do it because we are not on the level of Sabri Mata. General Lolomia, while the General Sabati Mata, Sema, she That is why we offer salt, sugar, lemon separately on the plate, because in case if it's not proper, Lord will have to add it, but we can't taste and give it to Him. I don't know Payao Sakadakama, Be my General Tabiadido, Mil, no Saru, that quackly that they are the Gadu, no Savio Lolumia, the Gadu, Aja the Shiba, and Payashin, and Lubio Tavio Sabu.
ဘေးမှာစက္ကန့်ရတာဖြစ်ပါ In fact, many of the Vaishnava acharyas commented that Sabri has not tasted the berries. တချို့တော်တော်များများအာချာရီတွေကတော့ဗာပြောလဲဆိုတော့ဒီဘယ်ရီကြီးကိုဆဘရီကစားပြီးတော့ကတ်တာမဟုတ်ဘူးလို့လည်းပြောကြပါတယ် Why? Because Sabri used to chant continuously Lord Ram's name. So Lord Ram is on her tongue. So Ram only tasted the berries. So she gave the berries tasted by Ram to Ram. ဆိုတော့အာချာရီတွေကဘယ်လိုရှင်းပြလဲဆိုတော့ဆဘရီမတာတောက်လျှောက်ရမ်ကြီးရဲ့နာမည်ကိုတောက်လျှောက်ရွတ်တာဖြစ်တဲ့အတွက်သူ့ရဲ့ပါဇက်ထဲမှာ Ram ပဲရှိတယ်ပေါ့နော်အဲ့တော့သူ့ပါဇက်ထဲကိုတကယ်လို့ဘယ်ဒီတီထဲလိုက်ရင်တော့မှအဲ့သူစားတာမဟုတ်ဘဲနဲ့ပါဇက်ထဲမှာရွတ်နေပါတယ်ဆိုတော့ Ram ကပဲအဲ့ဒီဥစ္စာကိုစားပြီးတော့ Ram စားထားတာကိုပဲ Ram ကိုပြန်ကျွေးခဲ့တာဖြစ်တယ်လို့ပြောကြတယ်အာချာရီတွေ So there is a beautiful bhajan in Gujarati. It says, Sabariye ber kadi chakyanata, ine to andar thi chakyata Ramaye, andar thi chakyata Ramaye. Lord Ram has tasted those berries because there is no difference between Lord Ram and Ram's name. So Ram ji ကိုယ်တိုင်ပဲဒါကိုစားခဲ့တာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဘုရားရှင် Ram ရဲ့နာမည်နဲ့ဘုရားရှင် Ram နဲ့ဘာမှမကွာပါဘူးတဲ့ So there is this verse, Nama Chintamani Krishna Chaitanya Rasa Vigraha Purna Shuddho Nitya Mukto Abhinnatvam Nama Namini Abhinnatvam Nama Namini. There is no difference between Lord Rama's name and Lord Ram. So when she is chanting Lord Ram's name means Lord Ram is on the tongue of Sabri. So ဘုရားရှင်နာမည်နဲ့ဘုရားရှင်နဲ့ဘာမှကွာခြားမှုမရှိဘူးတဲ့ ဘုရားရှင်နာမည်ကိုဆဘရီကရွတ်တဲ့အချိန်မှာဘုရားရှင်ကိုယ်တိုင်ကဘုရားရှင်ကသူ့ရဲ့ပါဇက်ထဲမှာနေနေတာဖြစ်ပါတယ် So Lord Ram very happily is eating them and he is closing his eyes and eating. Oh, so tasty, so nice. And Lakshman is surprised. Mother Kaushalya is offering so much chappan boga, but Lord never praised. And these tasted berries, Lord is so happy in eating them. What is so special in this? Ram ကြီးကစားပြီးတော့အရာရတာရှိတယ်လို့ပြောတဲ့ခါကျတော့ Lakshman ကစဉ်းစားတယ်ကောရှလျာမသားပေါ့နော်တော်တော်ချက်ပန်းဘုတ်ကိုတင်တဲ့ခါမှာဘယ်တော့မှတစ်ခါမှကောင်းတယ်လို့မပြောဘူးတဲ့သူကသူများစားပြီးတော့ပါဇက်ထဲဟာကိုပေးတဲ့ခါမှာသူကအရာကိုချီးချူးနေတယ်ပေါ့ဘာကြောင့်ဖြစ်တာလဲပေါ့ So Lord is also asking Lakshman, you also take, but Lakshman was not taking. He was taking them and throwing them in the back. He didn't want to eat. Ram ကြီးက Lakshman မင်းလည်းစားလို့ပြောတဲ့ခါကျတော့ Lakshman ကယူတော့ယူလိုက်တယ်ယူပြီးတော့သူစားမစားဘူးလို့ပြစ်လိုက်တယ် So then finally what happens? Lord accepts everything and then Sabri Mata tells Lord that please give me some instructions. So အားလုံးပြီးသွားတဲ့ခါမှာစေပါတွေပဲလုပ်ပြီးတဲ့ခါမှာဆဘရီမတာမေးတာပေါ့နော် Ram ကြီးပေါ့ကျွန်မကိုလည်းညွှန်ကြားချက်တွေပေးပါပေါ့ Look at her, so intelligent she is. So she asked for the Lord to give some instructions to her. So ဘယ်လောက်သိဉာဏ်ရှိလဲတွေးလာတယ်ဘုရားရှင်ကိုတွေးတဲ့ခါမှာ तू မေးတာပါလဲဆိုတော့ဘုရားရှင်ကျွန်မကိုဘာများညွှန်ကြားခြင်းသေးလဲလို့မေးတယ် So actually this is a very long topic. I don't know we can cover today or not, but there are very important conversations that happened between Lord Ram and Sabri Mata. ဒီဟာကျွန်တော်တအားကြီးမားတဲ့ကောင်းစဉ်တစ်ခုဖြစ်တယ်ပေါ့နော်ဒီဟာကိုအခုဒီမှာတော့ပြောနိုင်မလားမပြောနိုင်မလားမပြောတတ်ဘူးပေါ့နော်ဒီမလားမပြီးတော့အာမ်နဲ့ဟိုနဲ့ဂျားထဲမှာဖြစ်တဲ့စာလေးပေါ့နော် I will not explain in detail, but I will just generally tell you what are the things Lord told Sabri Mata. တေးစိတ်တော့မပြောရင်မဲ့ရမ်ကြီးကနေပြီးဆဘရီမတာကိုပြောတဲ့ဥစ္စာအကြမ်းမြင့်ပြောပြပါမယ် Lord says, Sabari, most important thing in a devotee's life is sadhu sangha. So ဆဘရီဒီဘတ်တတယောက်ရဲ့ဘဝမှာအရေးကြီးဆုံးကစာသူစံက One should have rati, attachment to hear my glory, Shravanam. လူတယောက်ဟာတဲ့ငါရဲ့ဂုဏ်တော်တွေကိုနားထောင်မှုတကူသူကအမြဲတမ်းအတိတ်ပြင်းပြနေရမယ် One should engage in Guru Pada Seva. ဂုရုရဲ့ခြေတော်ရင်းကိုစေဝါလုပ်ဖို့တကူအမြဲတမ်းစေဝါလုပ်နေရ Without pride. မာနမရှိဘဲနဲ့စေဝါလုပ်ရ One should chant, do my Nama Japa with full faith. ငါရဲ့နာမ်ကိုလည်းပြေဝတဲ့ယုံကြည်မှုအပြည့်နဲ့ဆက်ရ One should be free from hypocrisy. လူတယောက်ကဟန်ဆောင်မှုလည်းကင်းရ One should see everybody equally. Pandita Samadarshana, see everybody equally. လူတိုင်းတတဝတိုင်းကိုတန်းတူမြင်ရ One should serve my devotees even better than the way they serve me. ဘတ်တာတွေကိုဘလို့စေပါလို့အောင်လို့ဆိုသူတို့ကနေပြီးတော့ဘုရားရှင်ကိုစေပါလုပ်တာတက်ပို့ပြီးတော့ကောင်းအောင်အဲ့ဒီဘတ်တာတွေကိုကိုယ်ကစေပါလုပ်ရ
One should not do fault finding of Vaishnava even in the dream. ဘတ်တရီကိုအပြစ်ဘယ်တော့မှမရှာရဘူးအိမ်မက်ထဲမှာတော့မှအပြစ်မရှာရဘူး One should be satisfied in all situations in life, whatever situation Lord has put him in. ဘုရားရှင်ကကျွန်တော်တို့ဘယ်လိုဘဝပဲပေးအဲ့ဒီဘဝပေးထားတဲ့ဘဝကိုဘာဖြစ်ရမလဲဆိုတော့ကျွန်တော်တို့ကကျင့်တဲ့နှစ်သိမ့်စွာနေထိုင်ရမယ် Jahi vidhi rakhe Ram, sehi vidhi rahiye. Whatever way Lord puts me in whatever situation, satisfied. ဆိုတော့ဘုရားရှင်ကျွန်တော်တို့ပေးထားတဲ့ဘဝဘယ်လိုပဲဖြစ်ဖြစ်အဲ့ဒီဘဝကိုကျွန်တော်တို့ကပျော်ရွှင်ဝမ်းမြောက်စွာနဲ့ခံယူရမယ် And the last thing that the Lord says is, one should be simple, straightforward person, simple heart. ဒါလူတယောက်ဟာတဲ့တကယ်ဘဝကိုဘယ်လိုတိဆောက်မလဲဆိုတော့ယူသားရမယ် straight forward ဆိုတော့ဒဲပဲသူကမမှန်ကန်ကန်ယူသားဖြောင်းမှတည်ကြည်တဲ့ဘဝတစ်ခုတိဆောက်ရမယ် Is it not? As devotees, we are making even simple things complicated. Prabhupada simply asks us, chant 16 rounds, attend morning program, read Bhagavatam, take prasad. Even these simple things, we are already making it so complicated. ကျွန်တော်တို့ကတော့ဒီရိုးရိုးလေးဥစ္စာတွေအလုံးရှုပ်အောင်ကျွန်တော်တို့ပဲလုပ်နေရတယ်ပရိပတ်တာဘာပြောလဲဆိုတော့ပရိစ္ဆေကြောပဲစိတ်ဆာဆာမနအစောဤထဘာဂဝတံဖတ်ဒါလေးတွေပဲပြောထားတယ်ဒါပေမဲ့ဘတ်တရီကဘာလို့ကြလဲဆိုတော့အဲ့ဒါကိုပဲရှုပ်ထွေးအောင်သူတို့လုပ်နေကြတယ် And then the last instruction Lord ends is, have full faith on me, take Sharanagati, have that Vishwas, avashya rakshibe Krishna. Lord will definitely protect me. Have that faith on me. နောက်ဆုံးပေါ့နော်နောက်ဆုံးပြောတဲ့ဥစ္စာတော့ဘာလဲဆိုတော့ရမ်ကြီးကငါပေါ်မှာပြေးဝဆိုခေါ်လုံး Sharanagati အပြေးဝလုပ်ထားပြီးရင်ဘယ်လို situation မှာဖြစ်ဘယ်လိုအခြေအနေမှာဖြစ်ငါရဲ့ကာကွယ်ဆောင်ရှောက်မှုအပြေးဝလာမယ်ဆိုတာကိုလုံးဝတန်တရားမဖြစ်နဲ့လုံးဝယုံကြည်တာ Sabri was so happy in receiving all these instructions, and then she thanked the Lord for giving her darshan, and she was also so grateful to her Guru Maharaj. She kept on praising her Guru Matanga Muni. တော့သူကအရန်ဝမ်းတာတယ်ပေါ့နော်ဝမ်းတာပြီးတော့ရမ်ကြီးကိုလည်းကျေးဇူးတင်စကားပြောတယ်သူ့ရဲ့ဂုရုပေါ့သူ့ရဲ့ဂုရုကဒီလိုစေပါပေးခဲ့တဲ့အတွက်သူကအင်မတန်မှကျေးဇူးတင်စကားပြောပြီးသူ့ရဲ့ဂုရုကိုချီးကျူးတယ်ချီးမွမ်းတယ် In fact, she was so grateful to everything. She was looking at the trees and telling to Ram and Lakshman, you know how I became devotee? When I was moving around in the forest, these two trees are very fragrant flowers. So by the fragrance, I got attracted and I came to this Matanga Muni's ashram. သူကရမ်ကြီးကိုပြောပြတာပေါ့နော်ကျွန်တော်ဘလို့ဘတ်တပ်ဖြစ်လာလဲကြည်လာတယ်ဒီကိုရောက်လာဘလို့ဒီမှာလမ်းမှာသွားနေနေပေါ့နော်ဒီတစ်ပင်တစ်ပင်ကိုတွေ့တယ်ပေါ့ဒီတစ်ပင်တစ်ပင်ကအင်မတန်မှမှုေးတယ်ပေါ့အဲ့ဒီအနံ့အနောက်ကိုကျွန်မလိုက်ရင်နဲ့ကိုဒီမန္တန်ကတိရှိမှုနီးရဲ့ကျောင်းသင်္ကန်းကိုရောက်ခဲ့တာဒီတစ်ပင်တစ်ပင်အနံ့ထွက်ပါတယ်ဆိုတစ်ပင်တစ်ပင်ကကျွန်မရဲ့ဂျေဇုရှင်တွေဆိုပြောတယ် So these trees are my Patha Pradarshak Guru. ဆိုသူတို့ကတဲ့ကျွန်တော်ကိုစပြီးတော့မျိုးစေ့ချပေးခဲ့တဲ့ဂုရုတွေဖြစ်တယ် Actually, there is a very beautiful story behind this fragrant trees in Matanga Muni's ashram. ဒီမန္တန်ကမူနီရဲ့အာရှရမရှိပါတယ်ဆိုတော့ဒီအနံ့ထွက်ပါတယ်ဆိုတော့တစ်ပင်နဲ့ပတ်သက်တဲ့ပုံမြင်လေးရှိပါတယ် When his disciples were working very hard, carrying all that wood and all, the sweat and perspiration was coming from their body. Matanga Muni became so happy seeing their hard work that he blessed them, that wherever the sweat falls, their fragrant trees will come up. So မန္တန်ကတိရှိမှုနီးရဲ့တပည့်တွေပေါ့နော်တနေ့ကိုတနေ့ကအလုပ်လုပ်ပြီးတော့ကျောင်းသင်္ကန်းတော့အလုပ်လုပ်တဲ့ခါကျတော့ချွေးတွေအများကြီးထွက်ချွေးတွေအများကြီးထွက်တဲ့ခါကျတော့ချွေးတွေကကြာတာပေါ့နော်အဲ့ဒါကိုမန္တန်ကတိရှိမှုနီးကကြည့်တဲ့ခါကျတော့အရင်ဝမ်းတာဟာငါတပည့်တွေကတကယ်ကိုစေဝါလုပ်တာပဲအဲ့ဒါတော့စုပေးတယ်ဗာစုပေးတယ်ဆိုသူတို့တွေချွေးတွေကြာတဲ့နေရာတိုင်းမှာပေါ့အင်မတန်မှမှုေးကြိုင်တဲ့အပင်ပေါက်ပါစီစုပေးခဲ့တာဖြစ်တယ် So like that she was glorifying her Guru. So this is also such a beautiful thing when somebody has a grateful heart that attracts Krishna's mercy. တော့လူတယောက်ကတဲ့တကယ်လို့ကျေးဇူးတင်တဲ့စိတ်ရှိမယ်ဆိုရင်ကိုခရစ်ယာန်ရဲ့မေတ္တာကိုဆွဲဆောင်တာနဲ့တူတူပါပဲ I am just reminded how the other day we were reading Akrura's visit to Vrindavan to bring Krishna. He was grateful even to Kamsa. He was telling, because of Kamsa, I am getting opportunity to see Krishna today. He was thanking Kamsa in his heart. မန္တရီတို့ဟိုတနေ့ကပဲပြောခဲ့တယ်ပေါ့နော်အခုရဘလောက်ကျေးဇူးတင်လဲဆိုတော့ကမ်ဆာကိုတော့ကျေးဇူးတင်တယ်ဘာဖြစ်လို့ဆိုတော့ကမ်ဆာရဲ့ကျေးဇူးကြောင့်သူတွတ်လိုက်လို့ပဲငါခရစ်ယာန်ကိုမြင်တွေ့ရတာပေါ့နော်ကျေးဇူးတင်တဲ့ကမ်ဆာဆိုတော့သူကကမ်ဆာကိုပြန်ပြီးကျေးဇူးတင်တယ် We are not even thankful to our Siksha Diksha Gurus, but Akrura was thankful even to Kamsa. So those who have grateful heart attract Krishna's mercy. ကျေးဇူးတင်တဲ့စိတ်ရှိတဲ့သူကခရစ်ယာန်ရဲ့မေတ္တာကိုရမယ်တဲ့ကျွန်တော်တို့ကစိတ်ရှားဂုရှားဂုတွေတော့ကျွန်တော်ကျေးဇူးမတင်ဘူးလေကျွန်တော်တို့ကတော့ဖြည့်ရှားကြတယ်ပေါ့နော်ဒီကျေးဇူးတင်တဲ့စိတ်ရှိတဲ့သူပဲဘုရားရှင်ခရစ်ယာန်ရဲ့မေတ္တာကိုရမှာ
So finally, she asked the Lord, now I want to go back and serve my Guru. She did not say that I want to come and serve you. She said, now I want to serve my Guru. My duty is over. He asked me to wait for you. So now I have participated in your Leela. Now if you permit me, seeing your beautiful face, I want to give up my body. ကျွန်တော်နောက်ဆုံးမှဒီစပရီကဘာပြောလဲဆိုတော့ကျွန်တော်ပေါ့နော်ခင်ဗျားကိုလည်းစေပါလုပ်ပြီးပေါ့ခင်ဗျားရဲ့ဇက်တော်မှာလည်းပါခွင့်ရပြီပေါ့နော်နောက်ဆုံးခင်ဗျားရဲ့မျက်နှာတော်လေးကိုပထမလှပတက်ပဲလေမျက်နှာတော်လေးကိုဖူးတင်ပြီးတော့ကျွန်တော်အသက်ထွက်ပေးမယ်ပေါ့နော်ထွက်ပြီးတော့ကျွန်မဘယ်ကိုသွားခြင်းလဲဆိုတော့ကျွန်မရဲ့ဂူရုကိုသွားပြီးတော့ဆက်ပြီးတော့စေပါလုပ်ချင်တယ်လို့ပြောတယ် So look at the beauty. Though even Surpankha approached the Lord, but Lord approached Sabri because Surpankha wanted from Lord. Sabri wanted to give Lord. ဆိုတော့ငါကသူကဘုရားရှင်ရှိရလိုချင်တာဖြစ်တယ်စပရီကကျတော့ဘုရားရှင်ကိုပေးချင်တာဖြစ်ဘုရားရှင်ကဒါကြောင့်အဲ့ဒီကိုလာခဲ့တာဖြစ် So finally, looking at the Lord's lotus surface, they made the chitta ready, and Sabri created fire and entered inside the fire and left her body. So နောက်ဆုံးကျတော့သူတို့အဲ့ဒီမှာမီးလှုပ်လိုက်ပြီးတော့စပရီကအဲ့ဒီကိုဝင်ပြီးတော့သူကိုသူခန္ဓာဆွန့်လိုက်ပါတယ် And finally, when after everything was over, all the Kriya Karma, when Lord was returning back, the other sadhus who were feeling envious of Sabri, they said, we don't think he is God, because if he is God, why he has not come to our hermitage? We are more senior than her. She's just belonging to a Sabara Jati. I don't think he is Lord. တော့နောက်ဆုံးဘေးမှာရှိတဲ့မနာလိုဝန်တိုတဲ့အဲ့ဒီစိတ်ရှိတဲ့ဒီတခြားဒီရှိမှုတွေပေါ့နော်သူတို့ဘာပြောလဲဆိုတော့ဒါဘုရားမဖြစ်နိုင်ဘူးထင်တယ်တဲ့ဘုရားဆိုရင်ငါတို့ကြောင်းသင်္ကန်းလည်းလာမှာပေါ့တဲ့ဒါဘုရားမဖြစ်နိုင်ဘူးတဲ့ဟန်ဆောင်တဲ့သူပြောရောဖြစ်လိမ့်မယ်တဲ့ဘာဖြစ်လို့လဲဆိုတော့ငါတို့ကသူတအများကြီးစီညာလည်းဖြစ်တယ်ဒီစပရီကဘာမှမဟုတ်တဲ့ဒီအစစ်မရှိတဲ့မျိုးကဖြစ်တာပေါ့နော်သူရှိလာတယ်ဆိုတာငါဘုရားမဖြစ်နိုင်ဘူးပြောကြတယ် But Lakshman became very angry. Why are you saying like this and all? Then they said, can you prove it to us that he is Lord? ဒါမှလည်းချိမနာအတော်သားထွက်သွားဒေါသထွက်သွားကြမင်းတို့ဘာလို့ဒီလိုပြောကြလဲဆိုတော့အဲ့လူတွေကပြောတယ်ဟုတ်ခဏတော့တက်ပြပေါ့ So they said, here is one pond which is of dirty water. If he keeps his feet in this water, if the water becomes pure, then we will believe he is God. So သူတို့ကဘာပြောလဲဆိုတော့ okay တက်ပြလို့ရအောင်သူကညစ်ပတ်တဲ့ကံတစ်ခုပြလိုက်တာပေါ့နော်ဒီကံကတအားညစ်ပတ်နေတယ်တကယ်လို့ तू ကဖျားဆိုရင်ပေါ့နော် तू 6တော့ကိုဒီထဲချလိုက်လို့ဒီထဲမှာရှိလို့ချတယ်အားလုံးညစ်ပတ်တာတွေပျောက်သွားတယ်ဆိုတာဖျားဆိုတာငါတို့ယုံမယ်ပေါ့ Lakshman said, Lord is not required. Only I can also purify what is there. And Lakshman kept his feet in the water. So ဘုရားလက်ရှိမှာပြောဆိုဘုရားတွေပါလေလာဆရာမလို့ဘုရားလောက်ရမယ်အစင်မဟုတ်တယ်ငါတော့လုပ်လို့ရတယ်ဆိုတော့ तू 6တော့ကိုအဲ့ဒီမှာထည့်လိုက်တဲ့ခါကျတော့အဲ့6တော့ तू လက်ရှိမှာ6တော့နဲ့အဲ့တစ်ခုလုံးဖြူသွားတယ် But nothing happened to the water. The water remained dirty. So နောက်ဆုံးလက်ရှိမှာအဲ့လိုထားတဲ့ခါကျတော့ဖြူသွားမယ်လို့ပြောလိုက်တာပေါ့နော်ဒါပေမဲ့တကယ်ထားတဲ့ခါကျတော့အဲ့ဒီကံကအဲ့လိုပဲညစ်ပတ်နေတယ် Then they asked Lord Ram to put the feet. အဲ့ဒါသူတို့ကပြောတာပေါ့ရမ်ကြီးပေါ့ခင်ဗျား6တော့ထားချကြည့်ပါဦး Ram said, no, I'm not God. I'm just a normal human being. ရမ်ကြီးကကျတော့ဗာပြောဆိုမဟုတ်ကျွန်တော်ဖျားမဟုတ်ဘူးကျွန်တော်ကတော့လူပဲဟုတ်တယ် But since they forced Lord Ram to put the feet, he also put. Nothing happened. The water remained dirty. So ရမ်ကြီးကိုလည်းအတင်းကရလို့တဲ့ခါကျတော့သူကရမ်ကြီးကတော့မထားဘူးလို့ပြောတာပေါ့နော်ရမ်ကြီးက6တော့ထားတဲ့ခါကျတော့နောက်ဆုံးကျတော့သူအတင်းထားလိုက်တော့ဘာမှဖြစ်မလာဘူးတဲ့ရမ်ကြီးက6တော့ထားလို့လည်းအဲ့မှာမတန်ရှင်းမစင်ကြယ်သွားဘူး Then Lakshman told the sadhus, you are all great sadhus, you know mantras. Now why not you put the feet and purify the water? အဲ့ဒါလက်ရှိမှပြောတယ်ပေါ့မင်းတို့ငါတို့အဖြစ်ပြောနေပေါ့မင်းတို့ကစာသူတွေပေါ့မင်းတို့မန္တရာတွေအများကြီးသိတယ်ပေါ့မင်းတို့6တော့ထားကြည့်နေတယ်မင်းတို့6တော့ထားပြီးတော့အဲ့ဒါဖြူလားမဖြူလားကြည့်အောင် So they put their feet and chanted mantra. It became more dirty. သူတို့6တော့ထည့်ပြီးတော့မန္တရာတွေဆိုတဲ့ခါကျတော့အဲ့ဒီရေခိုင်ကြီးပိုတော့ညစ်ပတ်သွားသေးတယ် Then Lord Ram opened his mouth. အဲ့ဒီကြမှာရမ်ကြီးကပါဇက်ကပြောတယ် Actually, if Sabri Mata was there, she could have purified it. တကယ်လို့စပရီမာတာဒါရှိခဲ့မယ်ဆိုရင်တော့ဒါကိုဖြူအောင်လွယ်လွယ်လေးလုပ်လို့ရတယ်ပြော So they said, oh, just because she's not here, you are telling that. Now there is no way to prove it, so you are just glorifying her. အဲ့ရလူကပြောတာပေါ့ခင်ဗျားပြောတာမဖြစ်နိုင်ဘူးပေါ့နော်မရှိလို့ခင်ဗျားပြောနေတာမလားတကယ်လို့ရှိရင် तू လုံးပြလို့မရတာအခုတော့ဘာမှလုပ်လို့မရဘူးလေအဲ့တော့လုပ်လို့မရအောင်ဆိုသူ့ချီကျူးမှာပေါ့ Lord said, no, I can prove it now also because the dust of Sabri Mata's feet is there. Let's bring it. So they brought the dust of Sabri Mata's feet and put it in the water. So ငါတက်တပြလို့ရတယ်ဘာလို့မရမှာလဲဆိုတော့စပရီမာတာခြေနင်းထားတဲ့နေရာတွေရှိတယ်အဲ့ခြေနင်းထားတဲ့နေရာမှာရှိတဲ့ဖုံဖုံလေးရှိတယ်အဲ့ဒါကိုယူလာပြီးတော့သူကအဲ့ဒါကိုထည့်ကြည့်လိုက်လို့ပြောတယ်သူတို့ယူလာပြီးတော့အဲ့ဒါကိုခံထဲကိုထည့်လိုက်တယ် And immediately the whole lake water got purified. အဲ့ဒီအမုံလေးကိုထည့်လိုက်တဲ့ချိန်မှာအဲ့မှာရှိပါတယ်ဆိုတော့ကာကြီးတစ်ခုလုံးရဲ့ရှိတယ်ညစ်ပတ်တဲ့ဥစ္စာတွေအားလုံးပျောက်သွားပြီးဖြူစင်တန်ရှင်းစီကျသွားတယ် And everybody started glorifying Sabri Mata. အဲ့ဒီကနေစပြီးတော့စပရီမာတာကိုအားလုံးကချီးကျူးကြတယ် That way the Lord glorified his devotee. ဒီလိုနီးနဲ့ဘုရားရှင်ကသူ့ရဲ့ဘတ်တာတွေကိုသူက
တော့နာမည်ကြီးအောင်လုပ်ပေးပါတယ် In fact, after the war was fought and they brought Sita back and they went to Ayodhya, one day Lakshman asked a question to Lord Ram. ဆိုအားလုံးပြီးသွားတဲ့ခါမှာစီတာမာတာတို့ဘာလို့ပြန်ပြီးတော့နန်းတော်တွေကိုရောက်ပြီးတဲ့ခါကျတော့တရက်ကျတော့ Lakshman ကမေးတယ်တဲ့မိကုတ်တခုမေးတယ် He said that you also got, shot by Meghnad. I also got shot by Meghnad. Why I became unconscious? Why nothing happened to you? ဆိုမေးတာပေါ့ဘုရားရှင်တော့မေဃနာကငါကျွန်တော်ကိုလည်းပြစ်တယ်ခင်ဗျားကိုလည်းပြစ်တယ်ကျွန်တော်ကျတော့သတိမေ့သွားတယ်ခင်ဗျားကျတော့ဘာမှမဖြစ်ပါဘူးလို့လည်း Then Lord Ram said, do you remember we met Sabari, an old lady? ဆိုမင်းသတိရလာတဲ့ငါတို့ဆာဗရီကိုတွေ့တဲ့ချိန်တော့ရတယ် So when she gave me those berries, they were all so nutritious. It had so many medicinal values. Because I took that, I became immune of her love, devotion. But you threw them. So that is why you were not immune. ဆိုတော့အဲ့ဒီဆာဗရီပေးတဲ့ဘယ်ဒီဒီလေးတွေတွေ့တာလေအဲ့ဒီဥစ္စာဘလောက်အားရှိလဲဆိုတော့ငါအဲ့ဒါတွေစားလိုက်လို့ငါ့ကိုပြစ်တဲ့ဥစ္စာဘာမှမဖြစ်ဘူးမင်းကိုပြစ်တဲ့ဥစ္စာကျတော့မင်းထိပြီးတော့သတိမေ့လဲသွားတာလို့ပြောတယ် So whatever berries that Lakshman had thrown out, they were picked up by some crow, and the same berries were taken to that hill from where Hanuman got the Sanjeevani. ဆိုတော့အဲ့ဒီ Lakshman ကပြစ်လိုက်တဲ့ဘယ်ဒီဒီလေးတွေကိုကြီးကန်းနေရာယူသွားပြီးတော့တနေရာမှာပြစ်လိုက်တယ်အဲ့မှာ Sanjeevani ဆိုတဲ့အပင်ပေါက်လာတယ်ဆိုတာတဲ့ Hanuman ကြီးကသွားပြီးတော့ Sanjeevani အပင်သွားပြီးတော့ယူလာတဲ့ဥစ္စာကတဲ့အဲ့ဒီဘယ်ဒီဒီကပေါက်တာ So Lord Ram told Lakshman that you don't know what is the power of the dust of the feet of the devotee, power of the water that touches the feet of the devotee, power of the food that has been tasted by a devotee. မင်းဟာတဲ့ဒီဘုရားရှင်ရဲ့တာဝကတယောက်ရဲ့ခြေထောက်ကိုထိထားတဲ့ဘုံမိုးရဲ့တံပိုးသူတို့ထိထားတဲ့ရေရဲ့တံပိုးခြေထောက်ကိုဆေးထားတဲ့ရေရဲ့တံပိုးသူတို့ရဲ့ပါးစပ်နဲ့ထိထားပါတယ်ဆိုတော့အစာကျွင်းစားခြင်းရဲ့တံပိုးကိုမင်းနားမလည်ဘူးလို့အာမကြီးကလည်းကျွန်တော်ရှင်းပြရတယ် So there is a verse in Chaitanya Charitamritam, Bhakta Pada Dhuliyar, Bhakta Pada Jal, Bhakta Bhukta Avashesha, Tina Mahabal. 3 things have lot of power. That is the Bhakta Uchishta, the water and the dust from the lotus feet of the devotee. ကျေတနာကျေတနာမှာရှင်းပြထားတယ်အမတန်မှပါဝါကြီးတဲ့ဥစ္စာ၃ခုရှိတယ်တစ်ခုက၃ခုကဘာလို့ဆိုရင်တစ်ခုကကျတော့ဘုရားရှင်တာဝကရဲ့ခြေထောက်မှာရှိနေပါလို့ဆိုတော့ဖုံမုတ်ပြီးရင်ဘုရားရှင်ခြေထောက်တာဝကရဲ့ခြေထောက်ကိုဆေးထားတဲ့ရေနောက်တစ်ခုကဘုရားရှင်တာဝကစားထားတဲ့စားကျွင်းစားခြင်းဒီ၃ခုဟာအမတန်မှဘုရားရှင်တကူတွေနဲ့ပြည့်နေတဲ့ဥစ္စာဖြစ်တယ် In fact, by speaking this, I'm reminded of one short story I'll tell and I'll end the class here. How Ramanujacharya was preaching from village to village, and wherever he goes, everybody used to come and hear his class. But in one village he went, nobody came to hear his class. တော့ဒါလေးပြီးသွားရင်ရပ်ပေးပါမယ်ပေါ့နော်အမှန်တမ်းလာတဲ့အကြောင်းအရာလေးတခုရာမဏုကြရိယသာသနာပြုဖို့ရွာတွေသွားတယ်ရွာတွေသွားရင်လူတွေထောင်ပေါင်းများစွာလာပြီးနားထောင်ကြတယ်ဒါပေမဲ့ရွာတွေသွားတဲ့ခါကျတော့ဘယ်သူမှလာပြီးနားမထောင် So he asked his disciple, what happened? Guru Maharaj, in this village all are atheists, Guru Maharaj. တော့အဲ့မှာဘာလို့ဖြစ်တာလဲလို့မေးတဲ့ခါကျတော့သူတပည့်တွေမေးတဲ့ခါကျတော့မဟုတ်ဘူးဂရုမလာပေါ့နော်ဒီရွာမှာရှိတဲ့လူတွေအားလုံးကတယောက်မှတော့ဘုရားမယုံတဲ့သူတွေပေါ့ Then Ramanujacharya asked, where do they get water from? Where do they drink, wash? Which water they are using? တော့အဲ့မှာလုံးဝဘုရားမဲဝါဒတွေပဲနေတဲ့လူတွေဆိုတော့ကျတော့အာမကြရိယမေးတယ်ဒီလူတွေအားလုံးရေပဲတောက်တယ်လို့မေးတယ် Oh yeah, Guru Maharaj, there is a small nadi, river, and from there they are using it. အဲ့မှာသူပြောတာပေါ့နော်ဒီမှာမြေတေးသေးလေးတစ်ခုရှိတယ်မဟာရာအဲ့ဒီမြေတကနေပြီးရေပဲသူတို့တောက်ကြတယ် Ramanujacharya said, go and wash your feet in that water and come. ဆိုတော့အဲ့ဒီကသူ့ရဲ့တပည့်တွေကိုပြောတယ်မင်းအဲ့ဒီမြေထဲမှာသွားပြီးတော့မင်းခြေထောက်ကိုဆေးလိုက်ပါလေဆေးပြီးတော့လာခဲ့တယ်ပြောတယ် My feet, Guru Maharaj? Yes, your feet. Go and wash your feet and come. ဆိုတော့အဲ့ဒီလူပြောတာပေါ့မင်းခြေထောက်သွားဆေးပြီးတော့ကျွန်တော်ခြေထောက်သွားဆေးရမှာဟဟလားဆိုတော့ပြောဟုတ်တယ်မင်းခြေထောက်ကိုပဲမင်းသွားဆေးပြီးလာခဲ့တယ် He just followed whatever his guru said. ဆိုတော့သူကလည်းသူဂုရုပြောတဲ့ဥစ္စာကိုတားထောင်ပြီးတော့ခြေထောက်ဆေးပြီးတော့ပြန်လာလိုက် Next day morning, everybody was sitting in the class. နောက်နေ့မနေ့မှာကျတော့အဲ့ဒီသူပေးတဲ့တရားပွဲမှာလူတိုင်းလာထိုင်နေကြတယ် He could not understand what is this happened, Guru Maharaj. တော့အဲ့ဒီလူကမေးတာပေါ့နော်ဘာလို့ဖြစ်တာလဲမှာတော့ဒီလောက်လူတွေအများကြီးရောက်လာတယ် He said they consumed the water that touched your feet. That is why they all got now the urge or hankering for Krishna consciousness. That's why they came to hear now. မင်းခြေထောက်ဆေးလိုက်တဲ့ရေထိတယ်ပေါ့နော်ဒီမင်းခြေထောက်ကိုထိတာတဲ့ရေကိုသူတို့တောက်လိုက်ပြီအဲ့ဒါကြောင့်သူတို့အားလုံးအခုဘာဖြစ်သွားလဲဆိုတော့ Krishna ကိုတီးခြင်းနဲ့စိတ်ပေါ့နော် Krishna တို့ဖြစ်တဲ့စိတ်မျိုးတို့အကုန်လုံးလာထိုင်နေကြတာ So like that, there are so many pastimes about how the remnants of the Lord's devotees, food or water or dust is so very powerful. နော်အဲ့ဒါနဲ့ပတ်သက်တဲ့ပုံမြင်တွေအများကြီးရှိတယ်ပေါ့နော်ဖြစ်ဖြစ်တွေအများကြီးရှိတယ်ဘုရားရှင်ရဲ့နော်ဒီခြေထောက်
တာဝကရဲ့ကျွန်တော်မှရှိတဲ့ဖုံနေဘုရားရှင်တာဝကရဲ့ကျွန်တော်ကိုစေးထားတဲ့ရေပြီးတော့ဘုရားရှင်တာဝကစားတဲ့စားကျွန်းစားကြပါတော့ဒါတွေဘယ်လောက်တန်ဖိုးရှိလဲဆိုတော့ပြောထားတဲ့အကြောင်းအရာအများကြီးရှိပါတယ် So finally, Sabri Mata, she went back home, back to Godhead. Many devotees are there. We are all like having tickets in our waiting list. But when we have Guru Kripa, we follow Guru instruction, then our waiting list ticket gets confirmed under headquarters quota. And we can directly go back home, back to Godhead. စပရိမာသားဒီလိုနဲ့ပဲဘုရားရှိရောက်ခဲ့တယ်ကျွန်တော်တို့ဘက်တွေမှာလည်းအဲ့လိုမျိုးပေါ့ waiting list လို့ခေါ်တဲ့လက်မှတ်ကမရသေးဘူးစောင့်နေရတယ်ဆိုတဲ့လူတွေရှိတယ်တကယ်လို့ကျွန်တော်တို့ကကျွန်တော်ရဲ့ guru တွေရဲ့စကားကိုတေချာနားထောင်ပြီးတော့ရိုးရိုးကြီးကြီးပြင်းပြင်းပြနဲ့ပဲကိစ္စပါကိုလုပ်ခဲ့မယ်ဆိုရင်အဲ့ဒီကျွန်တော်တို့စောင့်နေပါတယ်ဆိုတော့ waiting list ကနေပြီးတော့လက်မှတ်တွေအားလုံးက confirm ဖြစ်ပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းဘုရားမြတ်ထံတော်ဘာကိုပြန်ပြီးတော့ရောက်ရှိမှာဖြစ်ပါတယ် When we follow Purushottamas, Damodarmas, then the tickets get confirmed under emergency quota. ဆိုတော့ပုံမှန်ကိုတာနဲ့ရမှာပေါ့နော်အခုကျတော့ကျွန်တော်တို့ကဒါမိုဒယ်လာမှာဥပုသ်ဆောင်တယ်ဆိုတော့ဒီပုရုရှုတ္တမလာမှာဥပုသ်ဆောင်တယ်ဆိုရင်တော့ emergency quota အနေနဲ့ကျွန်တော်ပို့ပြီးတော့ပြင်ဆင်ရပါတယ် And when we give charity in Krishna's service, then Tatkal tickets. Because we have money, we can buy Tatkal tickets. တကယ်လို့ Tatkal ticket ပေါ့အမြန်ပတ်စံပြီးတော့အမြန်ကြီးနဲ့ပြီးတော့ဝယ်လို့ရတဲ့လက်မှတ်ဆိုတာရှိတယ်အဲ့ဒါကျွန်တော်ဘာလို့ဆိုကျွန်တော်ကဘဝစီကရစ်နာအတွက်ကိုကျွန်တော်ကအလူဒါနတွေပြုပြီးဆိုရင်ကျွန်တော်အဲ့လို Tatkal ticket လို့ခေါ်တဲ့အမြန်လက်မှတ်ကိုကျွန်တော်ဝယ်လို့ရတာဖြစ်ပါတယ် So yes, by chanting and all, we can get a ticket. But the ticket has to be confirmed, and that confirmation happens only by Guru Vaishnav Kripa. ဆိုတော့ကျွန်တော်တို့ပရိစိတ်ရင်တော့ကျွန်တော် ticket တော့ရလက်မှတ်တော့ရမယ်ဒါပေမဲ့အဲ့ဒီလက်မှတ်က confirm ဖြစ်လားမဖြစ်လားဆိုတာကိုတော့ဘုရားရှင်ရဲ့တာဝကစစ်မှန်တဲ့တာဝကဖြစ်တဲ့ guru ရဲ့စကားကိုနားထောင်ပြီးတော့ guru ကနေတော့ confirm ဖြစ်မှာပဲကျွန်တော်ရမှာဖြစ်ပါတယ် So we learn so many lessons from life of Sabari Mata, the kind of qualities that she had. So these are the qualities that can attract Krishna's mercy. ဆိုတော့ဒီလိုကျွန်တော်တို့စပရိမာသားအကြောင်းကိုနားထောင်ခဲ့တယ်ပေါ့နော်စပရိမာသားရဲ့ဘဝဖြစ်စဉ်တွေမှာကျွန်တော်ဒီလိုနီးနဲ့ပဲ Krishna ရဲ့မေတ္တာကိုကျွန်တော်တို့ကရအောင်ဆွဲဆောင်နိုင်မှာဖြစ်ပါတယ် With this, I'll end it here. I've already gone over time. Thank you so much for your patience hearing. Sabri Mata ki jai. Jagat Guru Srila Prabhupada ki jai. Hare Krishna. Hare Krishna. Thank you so much, Mataji. Thank you so much for your Nectarin Katha. And everybody who are listening, I would like to I would like to express our deepest heartfelt gratitude to everybody. It's called Vizag team and plus Mataji. Thank you so much. Hare Krishna. Nandokran.